ိန်မီလေးပြင်လိုက်ပါအမိရတော်တရားတော်ပြိဿိပါတရားနဲ့အချိန်မီလေးပြင်လိုက်ပါအချိန်မီလေးပြင်လိုက်ပါနော်ဒါကြောင့်တရားတော်ကိုဘောကြားမိမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောထားသတ္တဉ္စရှင်တော်မြတ်ဘုရားရဲ့ကိုယ်တော်များကိုအာယုကျူးပြီးတော့ရှိခိုးကြတော့ပူဇော်ကြရအောင်။အဲကြောင့်အလုံးခေတ္တကဏ္ဍမြင့်သက်စွာနေထိုင်ကြောဆိုပြီးတော့တောင်းလေးလေးချီမြတ်တော်လေးလေးချတာရုပ်ဘတ်ပူဇော်နေတဲ့ဘုရားရှင်ကိုယ်တော်များရဲ့ကိုယ်တော်များကိုအာယုကျူးပြီးတော့အထူးသဖြင့်ပူဇော်ကြရအောင်။ဣဒဝါအနန္တံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗဂန္ဓနံဣဒဂံဓမ္မမဟံဣဒိနသစ္စာဝစေနဒုခိတဟွန်တုမတောဣဒဝအနန္တံဓမ္မေတံဓမ္မတိသကံကန္တိတံသဗ္ဗကန္နံဣဒဂံဓမ္မမဟံဣဒိနသာဝဇိနဒုခိတဟွန်တုသာတောအန္ဒီဘုံတော်ဆက်စေယလုံးနေ၍ကောင်းသိတေထနောမြင့်မြတ်တော်မူပေသောအရှင်မြတ်ဘုရားဧအရှင်မြတ်ဘုရားဤအနန္တဘုမြောတေရှုမြင်မဝအာမယနိုင်သောမြတ်တော်အပြင်သည်ဣနဝအဂဝိဟင်ထကောင်းခင်ဝေမောင်းနေလေသောယုံနန္တောတာယောဝတိဝေဝိနာမင်းကြီးကဲ့သို့သောယတော်မူပေသော
သူရှင်တို့မြတ်ဘုရားကိုအဟံဓမ္မကထာဒေသနာကိုဖွေရှားဟောမည်စိတ်ကရည်၍ကျန်စီအားထုတ်ဘုရားတရားကျော်လုပ်သည်နမမိမန္တတော်ပလင်ဥစည်းကအရာတော်ဆွေဆွေမြူပြီးလည်းရင်ရှိဝညာခာနေ၍အခြင်းကရောလာရပါတော့သည်မြတ်စွာဘုရားဣဒိနသစ္စာဝဇိနာဣဒောနဘောဘောတုပြံ၍ဟောမစွာပြောဆိုရသောပဏာမသစ္စာစကားကြောင့်ပါတော်တရားချစ်ခင်စေကောင်းဝိညာကုသောသင်္ဒောဇေယတရားနာပြိဿာပေါင်းတို့သည်သူခေတ္တအန္တရေမြောက်ပြေစီဝတ္တရေစေစွဆွင်လဝဗန္တသာချမ်းသာခြင်းရှိကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုဤဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါတို့ဤဆင်းခြင်းစွာသောဆင်းတို့မှလည်းကင်းဝေးကြကုန်သည်ဝန်တူဖြစ်ကြပါစေကုန်သတည်းနေဝယသအတ္တနုဝဒဝိပရနုဝဒဝိတန္တဝိဒုက္ခတိဝိအစာရှိကုန်သောမကောင်းသောဘေးအကောင်တို့မှလည်းကင်းဝေးကြကုန်သည်ဝန်ဖြစ်ကြပါစေကုန်သတည်းနေသောကသမညုမမိန်တို့စီ၍ဆိုရင်မနာကြောင့်ကြမှုစေကိုကျွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဟောလူယခုစွာသောသစ္စာစကားနှင့်မေတ္တာနဲ့ရှင်ဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းကဲဆန္ဒလည်းထိုင်ပြီးတော့လာစိတ်တလို့တာပါတရားလည်းရှင်မင်းလေးရှင်မင်းလေးမြင်လိုက်ပါရှင်မင်းလေးမြင်လိုက်ပါဆိုတော့ထိုင်တာနဲ့မြင်ခိုင်းတာမဟုတ်ဘူးဟမ်ဘုညာတော့ရှင်မင်းလေးမြင်ခိုင်းတယ်မစရင်မြင်လိုက်အောင်ပါခဏအနန္တသဗ္ဗလံစေတံဒုရခံဒုနိဝါရယံဥဇောကရောတိမေဇာဝိဥဒုကာရောဝါဒိသနံအနန္တသဗ္ဗလံစေတံဒုရခံဒုနိဝါရယံဥဇောကရောတိမေဇာဝိဥဒုကာရောဝါဒိသနံခန္ဓာနာငါးပါးအယုံကမ္မဂုဏ်တရားတို့၌တုံ့လုံးခြင်းရှိတတ်သောသဗ္ဗလောအယုံတစ်ခုဒီ၌ရဲစွာမတည်လျှက်ပေါ်တော်လီခြင်းလည်းရှိတတ်သောဒုရခံဘာဝနာအယုံကမ္မဂုဏ်တရားမှထွက်ကြောင်းဖြင့်သောစိတ်အစဉ်၌ထိန်သိမ်းဘူယံဝိလျောဘူယံစောင့်ထိန်ဘူယံခေယံစွာတတ်သောဒုနိဝရယံစัจ ज्ज ဘာယုန်
ခာ၌စောင့်ရှောက်ဖို့ရန်အလုံးကိုခိုင်းစွာဓာတ်တော်စေတံသန္တရာတျောင်းထင်၌နောက်သည်ဝေကောင်းပေါက်ပြန်စိတ်အစဉ်မှန်ကိုမေတ္တာဝေကြောင့်ကျိုးသိမြင်ပညာရှင်ဖြစ်တဲ့သူတော်ကောင်းသည်ပုဇောင်းသမထဘာဝနာဝိပဿနာဘာဝနာနှစ်ပြားသွင်းလျက်အမှန်တရားရောက်အောင်ဖြောင်းတန်းနေစင်ကြယ်ခြင်းကိုကရောတိကောင်းစွာမသွေပြုအပ်ပါပေ၏ကိမေဝဥပမဘုံစွာပဲကိသုနီဟူမူကားဥဇုကာရောနေစဉ်ကြာစားနေတဲ့နေသမသည်ဒေဇံဖြောင်းဖြောင်းမသွားတဲ့ကောင်းသောများကြီးတွေကိုဥဇုံဖြောင်းတောင်းတဲ့မသွားသာသွားနိုင်ဖို့ရန်ကရောတိယတာနေတိုင်းနေတိုင်းပြုရင်ပြင်၍နေပြီတကယ်တော့ဧဝမေဝဧဝတတဗမဟာခာယုထဝတုမလယံမေရာဝေကြောင့်ကျိုးသိမြင်ပညာရှင်ဖြစ်တဲ့သူတော်စေမင်္ဂမြတ်တို့သည်ပုဇောင်းဖြောင်းတောင်းတဲ့မဖွယမိမိရဲ့စိတ်အစဉ်ကိုကရောတိကောင်းစွာမသွေပြုပြင်အပ္ပါဝိတော်သတိရေသာယေဘုဒ္ဓဇင်တို့ရဲ့စိတ်အစဉ်ကိုရှင်တော်မြတ်ဗျာအမိန်ထားလိုက်တဲ့ဝိသေသတရားတွေအနန္တငါးပါးယောဂမဂုံတရားတွေနဲ့တွေ့တဲ့အခါမှာတုံ့လုံးချင်းရှိသတော်အာလုံးတို့ပြိဿတော်သူတော်ကောင်းကြီးကိုယ်စိတ်ကိုပြန်စီကြည့်ဟုတ်လားဘုရားယုံလာလာနဲ့တွေ့အခါသတ္တယုံအသာကောင်းကောင်းကြားရတဲ့အခါခန္ဓာယဝနာကောင်းကောင်းနာယရှုရတဲ့အခါရာသယောယသကောင်းကောင်းကိုစာယထိယတွေ့ရတဲ့အခါဘုဒ္ဓဘာယောထိယတွေ့အကောင်းနေနေနဲ့ထိတွေ့ခံစားရတဲ့အခါတဲ့ခေါ်ရစိတ်ကြီးကငြိမ့်သက်နေသလားတုန်လှုပ်နေသလားတုန်လှုပ်နေပါရဲ့ဗျာလူတိုင်းလူတိုင်းပုထုဇဉ်မိုင်းမတုန်လှုပ်ဘူးလားတုန်လှုပ်ပါရဲ့ဗျာအနန္တတုံလုံးစနေဆိုရင်ဗန္ဓမိဂသတိတံနောင်ဤနေမှာနောင်ဝေခန္ဓာရတဲ့သမင်လေးတို့ပဲနဲ့သမင်ဆိုတဲ့မျိုးဟာပြိတ္တရဲ့အလုံးချုပ်တတ်တဲ့အမျိုးသတ္တဝါဟုတ်လားအလုံးချုပ်တတ်တဲ့ဒီသမင်လေးကိုတို့ပြိတ္တနောင်ဤလေးထဲမှာထည့်ထားပြီးတော့အကြည့်ဒီလိုမြေဒီလိုမြေနေရလေဘုဘကိုလက်သားနဲ့ဒီဘက်ကိုလက်သားနဲ့ဘုဘပြေးလိုက်ဒီဘက်ပြေးလိုက်ရင်ဉာဏ်ရည်သက်သက်ရှိရလားရှိပါဘူးဗျာရှိဘူးဘုရားရှင်သောမြတ်မင်းကြားတော်မူလိုက်တဲ့ဘုသူရှင်တို့ရဲ့စိတ်ရဲ့နံပါတ်၁အကြောင်းရင်ဟောရင်လောကမှာရှိနေကြတဲ့ဘုသူရှင်မှန်မှများတို့ခံနေတယ်လောင်ချိန်ထဲမှာလောင်ခံထားရတဲ့တမင်ကလေးသည်မြင်သမျှကြည့်သမျှလူတွေကိုကြောက်နှံလို့တုံတုံလှုပ်လှုပ်ဖြစ်ရရသလိုပါပဲတဲ့အာယုံမှာကဘုရားတရားတွေနဲ့တွေ့တိုင်းတွေ့တိုင်းမှာဖြင့်ဟောဒီစိတ်အစဉ်သည်အမြဲတမ်းကိုတုံလှုပ်လှုပ်ခံစားချက်ပြီးပေါ်နေပါလေရူပယုံလှလှလေးငြိမ်ရောမကြည့်ချင်ဘူးလားအတန်ကောင်းကောင်းလေးဆိုရင်ရောအားပါပါဘုရား။ဒါကြောင့်ရှင်နေအနန္တကောင်းကောင်းလေးဆိုရင်လည်းပဲနိုင်ရရှုခြင်းနဲ့အရသာကောင်းကောင်းလေးဆိုရင်ရောအားပါပါဘုရား။စကြင်တောက်ခြင်းဟုတ်လားအထီးတွေ့ကောင်းကောင်းလေးဆိုရင်ရောထီးတွေ့ခြင်းနဲ့အဲ့ဒါပြိဿကြီးကိုတယောက်တည်းဖြစ်နေတာဘုရား။ဟုတ်ပါဘူးဘုရား။ဘို့ဒါကြယ်ကိုတယောက်တည်းဖြစ်နေတာမဟုတ်တော့အားလုံးဖြစ်နေသလိုပဲအဲ့ဒီအာနုဖြစ်နေတဲ့လူတွေကတည့်ရလေးတခဏလေးဖြစ်နေတာလားဟုတ်ပါဘူးဗျာဘယ်လောက်ဖြစ်နေလဲဖြစ်နေပါဗျာအချိန်တိုင်းနိုင်တိုင်းတစ်နှစ်လုံးဖြစ်နေလို့လားဖြစ်နေပါဗျာဖြစ်နေဟုတ်လားသို့တော်ပြိတ္တရေဘုဒ္ဓဇေနဝါဝါမောဖြစ်ကြပါလေဆိုလို့သာလွတ်ထားလိုက်တယ်ဆိုရင်အဲ့ဒီတုံလုံးနေတဲ့စိတ်ဓာတ်တွေကငြိမ့်သက်တဲ့အဆင့်ကိုရောက်ပါမလားရောက်ပါဘူးဗျာမရောက်ဘူးတနေ့လုံးမှာဒုရဂရမပေါင်းတော်ကောင်းနေဟောဒီအာယုံနာဘကမ
ကုန်တရားမြင်ညရဲမှာပြောပါပြီးတော့နေလိုက်တာနာရမြင်လည်းပဲမနေနိုင်နဲ့ဗမာပြည်ကမင်းသားမင်းသမီးတွေအာမရလို့ကိုရီးယားမင်းသားမင်းသမီးအထီးဆောင်မှာတုံ့လုံးကြတာမတုံ့လုံးဘူးလားတုံ့ပါပါကျုပ်ကိုရီးယားအကြောင်းမပြောတာတော်တော်ကြာပြီဟုတ်လားမန္တလေးရောက်တော့အိတ်တိတ်ရောက်သွားတယ်အဲတသီတသပြောရတယ်ကိုပေါင်ကိုလန်တော်ပြောတော့လေကိုအမျိုးအကြောင်းကိုပြောရမှာဟုတ်လားကျို့အမကျို့ညီမလေးအိမ်မှာချိန်ထားတဲ့မင်းသားကိုတဘုံမှမမမင်းသားမှာဟုတ်လားလီယောင်ကြီးတို့ဒါလိုက်သားရဲ့အမရိသူကလူတဲ့တယ်ဒါသမီးချင်းတဲ့ပုံတော့လေဒါမမချင်းတဲ့ကိုမတူဘူးနော်တဲ့ဟုတ်လားကိုကမင်းသားတော့မသိချင်သူတို့ကလူတော်မှခွဲလန်းချတာဟုတ်လားအဲ့တော့ပြိဿရေမျက်စိအမြင်အာရုံမှာမြင်လိုက်တာနဲ့တကြိုင်နဲ့ချင်းစောစောကနှောင်ကြိုင်လေးကပြမင်လေးတွေပဲတုံ့လို့မသွားဘူးလားတုံ့လို့ပါပါဘုရားရပိုင်ဝင်ရှိတာမရှိတာချစ်ပိုင်ဝင်ရှိတာမရှိတာဖြစ်နိုင်တာမဖြစ်နိုင်တာတွေအပါဒါနဲ့ရှင်လေးကတုံ့လို့တာတွေကတော့မနေနိုင်တဲ့အဆုံးဓမ္မုံလေးချိန်ပြီးတော့ကြည်လိုက်ရသေးတာပဲဟုတ်လားတုံ့လို့တာပဲအလုံးကိုတုံ့လို့ခန္ဓာနဲ့ငါးပြာအယုကဘဂုံတရားစီနဲ့ဖြည့်ွေ့တိုင်းမှာတုံ့လို့နေတဲ့အတွက်ကြောင့်အလုံးကိုထိမ့်သိမ်းပေါ်ရခြင်းစွာသတ်တော်စပလံနဲ့ပရိသတ်၏ဒုတိယဥပမာပေးလိုက်တာကအယုကဘဂံမဂုံတရားစီနဲ့တွေ့ရင်လျက်ပေါ်လွန်နေတဲ့စိတ်ဓာတ်တွေကလည်းပေါ်တတ်ပါတယ်ငြိမ့်သက်နိုင်လားငြိမ့်ပါသူဆိုးတဲ့ဆိုးလာပြီတော်ရဲကမြောက်တကောင်ကိုလေသိတဲ့ရင်တော်ရဲကဗာနိုင်တယ်ရမ်းတယ်ပါဗျာမြောက်ဆိုတဲ့မျိုးကငြိမ့်သက်တဲ့မျိုးလားလှုပ်နေတဲ့မျိုးလားလှုပ်နေတဲ့မျိုးပါဗျာရံကုန်ဆိုရံကုန်သားဆိုတော့တော်ကြွတာတော်ခက်တယ်ဟုတ်လားဒီတော့ကတော့တော်သားဘူးအဲ့တော့မျိုးထဲမှာပြိဿမြောက်မငြိမ့်တာကြည့်ရင်သိစရာတော့ဘောကြီးဟုတ်လားသိစရာတော့မြောက်ငြိမ့်တာရှိလားရှိပါဗျာဟာအလကားနေရင်လည်းဒီမြောက်ကခုံပြီးအော်အော်ပြီးခုံနေတာပဲဟုတ်လားတော်မြောက်တကောင်းသည်ငြိမ်ငြိမ်သက်သက်ပဲတော့မှဒီလိုမရသလိုပါပဲအာယုငါးပါးကာမဂုဏ်တရားတွေနဲ့တွေ့လာပြီးထိလာပြီးဆိုရင်ဟောဤစိတ်တွေကဆန့်ကျင်မအာယုတွေနဲ့တွေ့လာပြီးဆိုရင်ငြိမ်သက်မှုတွေမရှိနိုင်တော့ဘူးလျက်ပေါ်လွန်လီးတဲ့စိတ်တွေနဲ့တော်မြောက်တကောင်းတို့တုံ့လုံးလို့ငြိမ်သက်လို့မရတော့ပါဘူးသင်္ခါပရိဒတ်ရေစောစောတုန်းကအတွင်းပိုင်းခံစားချက်ကနေပြီးတော့ဒီချက်မထိမ့်သိမ့်နိုင်နိုင်လူရဲ့သူမြင်တော်မှာရှက်ရမှာကြောက်ရမှာမသိရဲ့အဖြစ်မေးပြီးတော့လျက်ပေါ်လုံနေတဲ့အစဉ်ကိုရောမရောက်နိုင်ဘူးလားရောက်နိုင်ပါဘူးရောက်နိုင်တယ်လျက်ပေါ်လုံနေတဲ့အစဉ်ရောက်လာတဲ့အခါကျတော့ပြိဿရေကာယကအမှုတွေမှာလည်းအရှက်တွေကင်းသွားတတ်တယ်ဝစီကံပြောဒီမှာလေးရှက်တွေကင်းသွားတတ်တယ်မနောကအကြံလေးကလည်းမဟုတ်တာလေးများတတ်တယ်မြောက်၎င်းငြိမ်ငြိမ်သက်သက်နဲ့မနေတတ်တယ်လို့ပဲအင်းငါပြအာယုကဘုံတရားတွေနဲ့တွေ့လာတဲ့အချိန်ထိမ့်သိမ့်ဘုံရခရင်နေတဲ့ခွင်စိတ်ကသက္ကသက္ကလွတ်ထားလိုက်တဲ့အခါရတော့ငြိမ်ငြိမ်သက်သက်လေးလို့မရတဲ့အစဉ်ကိုရောက်လာတတ်ပါလေကဲအာယုန်နဲ့တွေ့ပြိဿအဲ့ဒီလိုအဖြစ်မျိုးတွေတော့မကြုံရဘူးလားကြုံပါပါဗျာကြုံနေပြိဿရေဘုဒ္ဓဆင်းမှန်ရင်ဒါဥစ္စေလို့ဘုန်းကြီးပါ139သိက္ခာပုဒ်ကိုဆင်းရဲထားတာအာယုန်ဆိုတာကပြိဿရေရူပယုတ်တ္တယုတ်ခန္ဓာယုတ်ရတ္တယုတ်ဘုဒ္ဓဘာယုံလို့ခေါ်တဲ့အာယုန်မျိုးတွေရှိသလိုအဲ့ဒီအာယုန်မဟုတ်တဲ့အခြားအခြားအရာဝတ္ထုတွေရဲ့ကောင်မှာလောဘတက်မငြိမ်မသက်ဖြစ်လာအောင်ပြန်လောင်ခက်ရောက်ရက်ခက်သွားတဲ့စိတ်မျိုးဆိုတာရောမရှိနိုင်ဘူးလားရှိနိုင်ပါတယ်ခင်ဗျာရှိနိုင်တယ်အဲ့ဒီစိတ်ဟာရောပြိဿရေခဏလေးလားအကြာလေးလားခဏပါပါအကြာကြီးတစ်နေ့လုံးဖြစ်မလာဘူးလားဖြစ်ပါပါခန္ဓာနာသဗ္ဗနာစိတ်တံဒုရခံဒုနိဝရယဒုရခံစัญญမအာယုနဲ့တွေ့လာတဲ့အခါကျတော့ခိလေးဖို့ရန်ခရင်တော်ပြန်လေစัญญမအာယုနဲ့ပြိဿရေဘလောက်အထိခရင်တော်နေစဉ်ကျိုးမရှိရင်တော်၎င်းဟိုအင်းဝင်ဟိုမြက်ဝင်စာကြည့်မြက်ဝင်စာဟိုရာကင်းဝင်စာဒီရာဝင်ဝင်စာနဲ့ဖြစ်ရဆိုင်ပြီးတော့ရိုက်တတ်သလိုပါပဲတစ်စင်းပြီးတစ်စင်းပြိတ္တမြင့်လာတဲ့စိတ်ဟာအကောင်းဘက်ကိုမြင့်သွားသလားအဆိုးဘက်ကိုမြင့်သွားသလားအဆိုးဘက်ကိုမြင့်သွားပါလား
နွားတော်ကျိုးမပါဘူးဆိုရင်သူများပိုင်နေရခဲ့နေလေခဲ့နေစားခဲ့ပြီးခဲ့နေကိုသွားပြီးတော့မစားနိုင်ဘူးလားစားနိုင်ပါဘူးစားနိုင်တယ်သာဝိဆိုကြတဲ့ကပြိဿရေရာခဲပိုင်ရှင်နဲ့ပြက်ကြတာမတက်ဘူးလားတက်ပါရဲ့အဲဒီလိုပဲဟောဤလောကယေမမြို့သားပဲဖြစ်ပါစေမြို့သမီးပဲဖြစ်ပါစေယူပါယုံသဒ္ဓယုံကန္နာယုံရသယုံပုဒ္ဓဘာယုံလို့ခေါ်တယ်အာယုံကဘာကာမဂုဏ်တရားကြီးနဲ့တွေ့လာတဲ့အခါသောတိဘူယံစိတ်တည်းမနိုင်နေတဲ့အခါမှာကျุလို့ပြမမိသွားတဲ့အကုသိုလ်ကြီးကြီးလိုက်တဲ့အခါနဲ့ကိုရတဲ့နဲ့ဟာမရတဲ့နဲ့ဟာစဉ်းစားနိုင်ရဲ့လားကျိုးမရှိတဲ့နွားတော်တော်တရားလိုပဲနဲ့ကိုရတဲ့နဲ့မရတဲ့နဲ့ကိုစားတဲ့နဲ့မစားတဲ့နဲ့ကိုဖြစ်တဲ့နဲ့မဖြစ်တဲ့နဲ့အပေါ်မှာထိမ့်နေနိုင်တဲ့စိတ်ရှိသေးရဲ့လားဒီလိုပြိတ္တရာရသော်ဘုရားကိုယ်တိုင်စိတ်ရဲ့အစဉ်လေးအစဉ်ယုံညံ့လာတဲ့အစဉ်ကိုပြရတာအဲဒုက္ခုစဉ်ရဲ့စိတ်တွေအဲ့ဒီနေရာမှာလည်းရှင်းပြလိုက်ပေါ့ကိုယ်စိတ်ကိုတစ်ခါတစ်ခါမှပြိတ္တရာစိတ်ကိုမထိနိုင်လို့ဒုညူးလိုက်တဲ့ကာယကအကုသိုလ်တွေညောင်များစွာဖြစ်ခဲ့နေတာဝစီကအကုသိုလ်တွေဖြစ်ပါမပြောခဲ့ဘူးလားမနောကအကုသိုလ်တွေအဲ့ဒါတကယ်တမ်းကျတော့ပြိဿရေဖြစ်တော့မယ်ဖြစ်တော့မယ်ပြောတော့မယ်ပြောတော့မယ်ဆိုတာတိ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 ကြီးနဲ့ကိုယ်ပဲမလွန်ကျူးသွားပါလားကျူးပါပါဘုံကျူးသွားလေနွားရကောင်ထိနေပေါ်ရခဲ့ရင်တလို့ပါပဲကိုရသင့်တာမရသင့်တာကိုပြုသင့်တာမပြုသင့်တာပေါ်မှာမစင်စားမစင်ញင်နိုင်တဲ့အတွက်ကြောင့်ထိနေပေါ်ရခဲ့ရင်သွားတဲ့အစ်စ်ရောက်သွားတဲ့အတွက်ကြောင့်အာလုံးသောတို့ရဓမ္မပေါ်သူတော်ကောင်းပြီးဟောဒီစိတ်ကြံကြီးနဲ့ယုံညံ့လာတဲ့အမှုလေးနဲ့ရောင်များစွာရှိခဲ့မှုပါလိမ့်မယ်မရှိနိုင်ဘူးလားဒုနိဝရယပြိသယေအလုံးပြည့်နေတဲ့မြင့်တော်လိုပါပဲမိမိရဲ့စိတ်အစဉ်မှာရှင်ကြည်အောင်ထိမ့်သိမ့်ဖို့ရန်အတွက်ဉာဏ်ဉာဏ်ကြီးကိုပျက်စီးလွေတတ်တဲ့အစဉ်ရောက်တတ်ပါလေပြိသယေတစ်ခါတစ်ခါများစိတ်ဟာကုသိုလ်ကုသိုလ်ဆိုတဲ့စကားကိုပြောရင်းနဲ့ကုသိုလ်အလုံးလုံးလျာကအကုသိုလ်ဘက်ကချက်ချင်းဉာဏ်ဉာဏ်ကြီးပြောင်းလာတာမရှိဘူးလားပြပါတယ်ခင်ဗျာရှိတယ်နော်ပြိဿနဲ့လက်ဖြောက်တစ်ချက်ပြီးလိုက်တဲ့အချိန်မှာခရီးတစ်သိန်းချုပ်တယ်ဆိုတဲ့အဘိဓမ္မာစကားအရာကျွတ်တို့ရဲ့စိတ်ကကုသိုလ်လုပ်ငန်းမှာအာယုံတစိုက်စိုက်နဲ့တို့ဒီကြောင်းတွေပဲပြောဒီကြောင်းတွေပြုနေပါလျက်ဖြင့်လေချက်ချင်းပဲအကုသိုလ်ဘက်ကပြောင်းသွားတဲ့ဉာဏ်ဆန်တဲ့စိတ်ကိုရောမကြုံဘူးလားမကြုံပါဘူးခင်ဗျာကြုံဘူးလေမြန်ဆန်တဲ့စိတ်ကိုလည်းကြုံမှုပါလေမြန်ဆန်မှသိလို့နိုင်ပြီးတော့ထိမင်းသိညာတော်လည်းပဲပြည်နေတဲ့မြင်းတော်ကိုစကြုတ်တဖို့ရန်မတွေ့ကိုယ်တော်ပါပဲလွန်ကျူးတော်တဲ့အကုသိုလ်စိတ်တွေကိုနောက်ကနိုင်ထိမင်းသိညာတော်လည်းပဲမထိနိုင်လို့လွန်ကျူးမိခဲ့တဲ့အကုသိုလ်တွေညောင်များစွာစိတ်ကြောင့်ဖြစ်လာတဲ့အကုသိုလ်တွေပြိဿအခု1368ခုနှစ်ကုန်တော့မယ်အကြံကြားကိုဘယ်နည်းပဲလိုတော့မယ်တစ်ပတ်ပဲလိုတော့တယ်ဟုတ်လားတစ်ပတ်ပဲလိုတော့တဲ့အခါကျတော့တစ်နှစ်လုံးပေါ့လေကိုယ်စိတ်နဲ့ဖြစ်ခဲ့တဲ့ကုသိုလ်စိတ်တွေကိုယ်စိတ်ကိုအရင်ကဖြစ်လာတဲ့အကုသိုလ်စိတ်တွေဘယ်ဘက်မှများမလဲဆိုတာချိန်ဆလို့မကောင်းဘူးလားကောင်းပါဘူးခင်ဗျာချိန်ဆရမယ်ပြိဿရေစေသနေနာပကတံဘေကံသလေနေဝဝိသုဇ္ဇတိစေတေနာပကတံဘေကံစေတေနေဝဝိသုဇ္ဇတိသလေနာယေတို့ပြေဝါယေတို့ကြောင့်ပကတံထင်ရှားဖြစ်ပေါ်၍သာသောဘေကံရှွံ့ညွံ့အညာချင်းယေကြီးယေမောမှန်သည်၏ကိုသလေနေဝယေဖြင့်သာလျင်ဝိသုဇ္ဇတိစေရင်အောင်စီးကြောမှပြောင်းတန်ရာ၏ခင်ဗျားတို့ကြိုးကြိုးနေ့စဉ်သုံးနေတဲ့ရေတွေမရှိဘူးလားရှိပါရဲ့ခင်ဗျာဒီကရေကန်ထဲမှာနေတော့သတ်နာရှင်ရှင်ပဲဒီရေကိုစေးလိုက်ပြီးရေချိုးလိုက်ပြီးသုံးလိုက်ပြီးဆိုတော့မြောင်းနဲ့ရောက်သွားတော့ဒီရေဟာတန့်သေးရဲ့တန့်ပါဘူးခင်ဗျာမတတ်တဲ့ရေရွှွညုံအညစ်အကြေးရေပုတ်တာပြည့်တဲ့ဘယ်ကဖြစ်လာလဲရေသန်းကပဲဖြစ်လာတာပဲဟုတ်လား
ဟောဤရှင်ညွန်ရေဒီယဉ်ဤမောမသမြတိဘေကဖြစ်လာတာနဲ့အဝိဒီမစင်းလာနဲ့မိမိသုံးလိုက်တဲ့ဟောဤရေတွေကနေပြီးပြန်ပြီးတော့ဖြစ်လာတာပါပဲသနေနာရေတို့ပြေဝါရေတို့ရောက်ပကတံဖြစ်ရဖြစ်ပေါ်လာသောဘေကရှင်ညွန်ရေဒီယဉ်ဤမောမသမြတိကိုအေးအဲ့ဒီရေကြီးတွေရေမောတွေအငြင်းကြီးတွေကိုပြောင်းအောင်ဆေးလိုက်တော့ရောပြိတ္တိဘာနဲ့ပြန်ဆေးမနေရေကြီးတွေပြန်ဆေးရတာခက်ရဲ့ရှင်ညောအငြင်းကြီးရေမောမသားများတွေကိုပြန်ဆေးခြင်းရင်ရေတွေပဲပြန်ဆေးရပါတယ်အဲ့ဒီရေတွေဆေးတဲ့အခါကျတော့လေဒီကတန်ရှင်းပြောင်းစင်သွားအောင်ထုံလေးလိုဟာမျိုးကော့စတစ်လိုဟာမျိုးဆက်ပြမှုလိုဟာမျိုးလေးနဲ့ထပ်ပေါင်းမှုတွဲပြီးတော့ဆေးနိုင်တယ်။တန်ရှင်းနဲ့ပြောင်းစင်နဲ့ဘဝကိုပြန်ရောက်မသွားဘူးလား။ဟုတ်ပါပါဗျာ။ရှင်းသွားတယ်။စေတေနာဘဂတံပင်လံစေတေလေးဝဝိသုဇတိစေတေယောစေတေနာစေတုပြေဝစေတုကြောင့်ဘဂတံထင်ရှားဖြစ်ပေါ်၍လာသောပင်လံဘုသောအညီအကျေစိတ်ဆုံးစင်ရဲ့စိတ်ယုံမှမှန်မှန်ပြွေကိုစိတ်ဒီလေးဝါကုသိုလ်စင်ရဖြင့်ခံရင်ဝိသုဇ္ဇတိစင်ကြအောင်စီကြောမှပြောင်းလဲရ၏ခုနကပြောခဲ့တဲ့အာယုဏဘာကာမဂုဏ်တရားနဲ့တွေ့ရင်ကြီးကြီးမရတဲ့စိတ်ဟုတ်လားဘယ်လိုမှဖြောင်းပြမရတဲ့စိတ်ဟုတ်လားပြင်းနေတဲ့မြင့်တကောင်လိုအလုံးလိုနေနေမြဲမြဲပျက်စီးတွေတဲ့စိတ်ဆိုးစိတ်ရည်တွေကိုပြိတ္တန်ပြန်ပြီးတော့ဖြူစင်တန်ရှင်းတဲ့စိတ်အကြီးကြီးကင်းတဲ့စိတ်တန်လေးဖြစ်ဖို့ဆိုရင်ဘာနဲ့ပြန်ပြန်ရစိတ်နဲ့ပဲပြန်ပြန်ရမှာအဲ့ဒါလေးကိုဒုပရိသတ်ဒီတရားလေးမှာတရားအထုတ်ဖို့အချိန်လေးကိုမိသွားမှာစိုးလို့ဟုတ်လားဘုဒ္ဓဇေကဘာဝတနေ့တနေ့သစာဝေယနေဘောယံရှာလိုက်ဖွေလိုက်ရတဲ့ကိစ္စတွေကလည်းပြင်ပပန်းမှဆင်းရဲရဲနဲ့ရှာခဲ့ရတယ်ယောဂီရတဲ့မူသားစကားတွေကလည်းသိတတ်ရင်ခစည်းလုံးကိုမိကြည့်မပြောတဲ့စီရင်သိမရှိပါဘူးကျေတို့ဈေးတယ်ပဲပြောတော့တယ်ဉာဏ်နဲ့လည်းပြောတော့ဟုတ်လားဈေးတယ်ဒီဘုန်းတော်သိကိစ္စမရှိဟုတ်လားဈေးတယ်ဆိုတာကမွေးရင်ခဏပဲယတနာမရှိဘူးဉာဏ်နဲ့လည်းမွေးရင်ဒုက္ခရောက်မှာဟုတ်လားကဲပဲနဲ့ပြောချင်လို့ပြောနေတဲ့မူသားစကားတွေလားမပြောချင်ဘဲနဲ့ပြောနေရတာသူပြောချင်ဘဲနဲ့ပြောနေဘာဖြစ်လို့လဲစောင်းဝနေရအတွက်ဝေရှာနေရတယ်စီးပွားရှာနေရတယ်ဟုတ်လားသိပေမဲ့သိနေတဲ့စိတ်ကိုမထိနေနိုင်ဘူးတဲ့ပြောချနေရတာလေဟုတ်လားပြီးတော့တစ်နေ့လုံးမိမိရဲ့ကာယကံတွေပြန်ဆန်းစစ်ဝစီကံတွေပြန်ဆန်းစစ်မနောကံတွေပြန်ဆန်းစစ်စစ်ကြည့်လိုက်တဲ့အခါကျတော့ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဟာတို့ကတော့အာလုံးရှုစင်နေလို့ပြောလို့ရတယ်လားမှန်ပါဗျာအညီကြီးလေးတွေကတော့တခုမဟုတ်တခုကဲ့မနေဘူးလားမှန်ပါဗျာအေးတနေ့လုံးမနာမနေပဲနဲ့ရှာဖွေနေရတဲ့ဇီဝရေးလောကထဲမှာဒီမျိုးလေးတွေပုံပေါ်နေဒီဓမ္မမောရေးဝန်နံပွားမှာယုံကြနေရတဲ့ပုံပေါ်နေမိမိတို့ရဲ့စိတ်အစဉ်မှာနေတိုင်းနေတိုင်းပျက်စီးအောင်မြင်သွန်းအောင်ဖြစ်နေတဲ့ဟောဤစိတ်ရိုင်းတွေကိုစိတ်တည်နေဝါကုသိုလ်စိတ်ဉာဏ်ဤနေသလိုဝိသုဇ္ဇတိစင်ကြအောင်စီကြောမှပြောင်းနိုင်ပါလေစိတ်ကြောင့်ဖြစ်တဲ့အကုသိုလ်ကိုဖြစ်တိုင်းဖြစ်တိုင်းအပြစ်ပြောနေလို့ရပါမလားမရပါဘူးဗျာ။ဉာဏ်ဘူးကုသိုလ်ရဲ့သဘာဝဖြစ်မှာပဲ။သို့တော့ဖြစ်နေတဲ့စိတ်ကလေးကိုဖြစ်ပြီဆိုရင်လည်းပြန်ပြင်ဖို့အချိန်ကြီးကြိုးစားလိုက်ရောပြင်လို့မရဘူးလား။မရပါဘူးဗျာ။ရှင်းတာဘို့ရှိသေးတော့ကပုဂ္ဂိုလ်ရင်းလေဒီတိုင်းမှာပဲယုံရတဲ့စိတ်ဓာတ်တွေဖြစ်လာရင်တနည်းနည်းတစ်ချိန်ချိန်မှာမြင့်မြတ်တဲ့ကုသိုလ်စိတ်တွေနဲ့ပြန်ပြီးတော့ဒါနကောင်းမှုတွေပြုရင်းနဲ့စီကြောတဲ့သီလကောင်းမှုတွေစင်ကြယ်အောင်ဆောက်တည်ခြင်းလုပ်ရင်းနဲ့စီကြောတဲ့ဘာဝနာကောင်းမှုတွေပွားများပြီးတော့ကိလေသာတရားတွေကိုဖယ်ရှားခဲ့တဲ့အချိန်ကြီးလေးပြင်လိုက်ရင်ပြိတ္တိရလာပါပဲမရဘူးလားမရပါဘူးကိလေသာဖြစ်တဲ့နေရာမှာခမားတို့ကျွတ်တို့မပြောနဲ့ကျွတ်တို့ရသော်ဘုရားတော်မှာဘုရားလောင်းဘဝဒီတဘဝနေမှာပဲရှေ့ပိုင်းဘဝနေမှာကိလေသာတဏှာကင်းခဲ့ရဲ့လားကင်းပါဘူးဗျာမကင်းဘူးရှေ
င်တော်ဗျာဘုရားဘုရားတတ်တော်ရှင်ရှားဘုရားဖြစ်တဲ့ဘဝတတ်တော်ဘယ်တော့မှဖြစ်စေဟမ်တတ်တော်ဘယ်တော့မှဘုရားဖြစ်စေ30ဟာနေသာဆိုတတ်တော်35နဲ့မဖြစ်ခင်မှာကျုပ်တို့ဘုရားပါရင်ဖြစ်ခဲ့စေသားနော်တတ်တော်16နဲ့မှာခေတ်စကားနဲ့ပြောမဆုံးခဲ့ဘူးလားဆုံးရတာကိုအမလေးကျွတ်ဘုရားဘလောက်စွန်တယ်ဆိုဆက်ချောင်းနေတယ်ဟုတ်ကဲ့ဟုတ်လားဟုတ်လားအဲပြိတ္တစဉ်းစားကြည့်သတ်တော်ဆက်ချောင်းလေးအရွယ်အလုံးလူနေတဲ့မင်းသားလေးသိတတ်တာအလုံးချုံမလပ်ပါလေရသောရရားနဲ့တွေ့ကြတဲ့အချိန်နဲ့ပြိတ္တရဲ့အခုခေတ်စကားလေးနဲ့ပြောရင်ငင်းငင်းငင်းနွားနွားချင်းပါပဲဒီနေ့ကိလေသာရဲ့သဘောကြောင့်စိတ္တောမြတ်ဘုရားရတော်ရညာမိမာမြောက်သားရွှေစင်းလိုတင့်တယ်လာပါလေအမျိုးသမီးလေးနဲ့လက်မထက်ခဲ့ဘူးလားလက်ထက်ခဲ့ပါဘူးအပြစ်ရှိသလားရှိပါဘူးရှိဘူးအဲ့ဒါပဲဒုက္ခလေရှင်တော်မြတ်ဘုရားဒီပင်လေးဒုနေစဉ်ကာလလေးလုံးကရတော်ရညာနဲ့လည်းထင်ရလက်ထက်ခဲ့မှုတွေနောက်တဲ့နောင်ယူလေးတစ်မျက်နဲ့တိုးခဲ့သေးတယ်ဘယ်သူပါလဲသာဟုလားဒါတော့အကုန်ပြီဟုတ်လားသာသေပြိဿသာတော်ရဟုလားလေးလေးရတာပြီရတော်ရရားငါလေးလှပ်ပါလိုက်တယ်ဇနီးမယားကြည်ရတော်ဇနီးမယားသာတော်ရဟုလားတို့နဲ့နန်းတော်ဤသုံးဆောင်ရဲ့အလယ်မှာမောင်းမမိတ်ဆန်လေးချမ်းရံပြီးတော့မျောပါနာတဲ့သိဒ္ဓတ္တမင်းသားလေးကိလေသာအာယုံကမ္မဂုဏ်လေးမှာပဲဒီစိတ်ကိုတတန်လုံးလွတ်ထားခဲ့ကျွတ်တို့ခင်ဗျားတို့ဒီနေ့ကိလေသာအပူကငြိမ့်စေတဲ့ဒီတရားတွေနာကြားခွင့်ဟောကြားခွင့်ရပါမလားမရပါဘူးဗျာ။ဘုရားကုန်းတော်ဦးဇင်းပြောတော်တာကဘုရားရှင်ရဲ့လူနေတဲ့သိတ္တတမင်းသားဘဝကိုဘာကြောင့်ပြောတာလဲဆိုရင်ကိလေသာစိတ်ရိုင်းဆိုတာအာလုံးကိုဖြစ်ခဲ့နေတာဖြစ်ခဲ့ပါရှင်တော်မြတ်ဘုရားတော်လူသက်ကာလမှာကိလေသာဆင်းရဲတွေရှိခဲ့တဲ့အတွက်ကြောင့်ယသောရိယနဲ့လည်းထင်းများလက်တပ်မှုတွေရာဟုလာသားရင်းပဲပါခဲ့မှုတွေအလိုချစ်ခဲ့တဲ့ဇနီးမယားနှလုံးသားထဲမှာတည်နေတဲ့သာယာဟုလာဘယ်လိုမှမစွန့်ခွာနိုင်လို့ကြီးကြီးမြင့်မားတဲ့ရတော်ဤသုံးဆောင်ပိုင်ဆိုင်လေးပိုင်ဆိုင်ရတော်လေးသတ္တော29နှစ်အရွယ်ရောက်လာပြီဆိုတဲ့အချိန်နဲ့သိတတ်တာမေသာလေးရဲ့အသည့်နှလုံးသားထဲမှာသူ့အိုသူ့နာသူ့သိယခန်းဆိုတာပေါ်မလာဘူးလားပေါ်လာပါဗျာဟုတ်တနေ့နန်းတော်ကြီးကနေပြီးတော့ထွက်လာတဲ့အချိန်ပြိတ္တန်ကြီးဟိုပြီးတော့ဂုံဂုံကွားကွားနဲ့ရှောင်းသွားနေတဲ့သူ့အိုကြီးကိုလည်းတွေ့ရတယ်နားပြီးတော့တဟီးကြီးတွားနေတဲ့လူနာကြီးကိုလည်းတွေ့လိုက်တယ်ပြီးသွားပြီးတော့အလောင်းပြင်းထားတဲ့ယောလောင်းကြီးကိုလည်းတွေ့လိုက်တယ်မိမိရဲ့ဘဝတို့မြောက်ရဲ့အတွက်စည်ငင်းကြောင်းကောင်းမြတ်တဲ့တရားဓမ္မရှာနေတဲ့ယဟန်တော်ကိုလည်းတွေ့လိုက်ပြီ။နမိတ်ဘယ်လိုမျိုးတွေ့လဲ။ဒီတော့သူ့အုံကြီးကိုမြင်တဲ့အချိန်ဒီမှာပြိတ္တရဲ့ငါးပြန်အာယုံကာမဂုဏ်ညာတဲ့မင်းသားဘဝဇနီးမယားနဲ့သားနဲ့မောင်မမိတ်ဆန်လေးနဲ့နန်းတော်ကြီးနဲ့ခံစားနေတဲ့ဓာတ်ရဲကနေသိတဲ့ကမင်းသားရဲ့အသိဉာဏ်ကိုပွင့်လာလိုက်တာဘလောက်သာအောင်ကိုကောင်းတယ်ပြိတ္တကြည်စမ်းဟောဒီလူကြီးလည်းပဲကောင်လို့ငင်းငယ်တော့ငါတော့တောင်းတော့တင်းတင်းသန်သန်မာမာခန္ဓာချောချောအယွေကြီးကနေပြီးတော့မှအခုလိုပေါ်လာတာတဲ့အုံမလေးငါလည်းတနေ့သူ့လိုကိုကိုမှပဲဆိုတဲ့အသိဉာဏ်ဟာသိတတ်တဲ့မင်းသားလေးကိုလို့ဆွားလို့မလာဘူးလားလာပါပါဗျာလူနာကြီးကိုမြင်လိုက်ပြန်လို့လည်းငါလည်းတနေ့သူ့လိုနာဥမာပါတော့ဆိုတဲ့အသိဉာဏ်ဟာသတိပေးလိုက်ပြန်ပြီးသိဆုံးသွားတဲ့ယောအလုံးကြီးကိုတွေ့လိုက်ပြန်တော့သွားပြီတဲ့အောင်မလေးငါလည်းတနေ့သူ့လိုသိရဥမာသိပြီးသွားရင်ခေါ်ရင်ယောအလုံးကြီးပဲမင်းသားပဲဖြစ်ပါလေရှင်မင်းပဲဖြစ်ပါစေမိဖုရားပဲဖြစ်ပါစေဘယ်သူမှတန်ဖို့မထားနိုင်ကြတော့ဘူးသုတ်တာကိုလို့မိသိယူတော့မှာဟုတ်ရလားမှန်ပါပါဗျာဒီတော့သူ့အိုသူ့နာသူ့သိနမိတ်ကြီးသုံးပါးကိုမြင်ပြီးတဲ့အချိန်ကျမှအဲ့ဒီနမိတ်ကနေထိုးထွက်လာတဲ့ကြီးကြီးမြင့်မြတ်တဲ့နမိတ်ကဘာပေါ်သွားလဲဆိုဟာကြီးစမ်းဒီပုဂ္ဂိုလ်ကတော့ရတာတဲ့ယုတ်တရားတရားရဲ့အပေါ်မှာခိရိသာညင်ညောင်းတရားကောင်းတွေရှာကြံလို့ကြည်ညာပွားများနေတယ်
ဒီတော့သူရှာနေတဲ့ဖြင့်ကြံနေတဲ့တရားပူခြင်းနာခြင်းသိခြင်းဆိုတဲ့မှာမြင်လိုက်တဲ့ဒီတရားတွေကလွတ်ကဲနေနိဗ္ဗာန်ချမ်းသာတရားပဲဘောဆိုတာသိက္ခာတော့တောထွက်တဲ့အစ်စ်မရောက်ခင်နမိတ်ကြီးလေးပါမြင်လိုက်တာတော့မှသုံးသက်မှုတွေမှန်ကန်မသွားဘူးလားမှန်ကန်ပါဗျာမှန်ကန်သွားတယ်ဒီတော့ဦးဇင်းတို့အားလုံးကအဲ့ဒါရှင်တော်မြတ်ဘုရားရဲ့လုတ်ပြသွားတဲ့စัจ जान ကိုဟောပြသွားတဲ့တရားတွေကကိုယ့်ဘဝတွေကိုရအောင်ဆွေးယူပြီးတော့လှမ်းရှင်နိုင်အကုန်လုံးတရားတွေကြီးပဲဟုတ်လားဒီကနေ့တရားတော်ကိုဘုရားအတွက်အလုံးနီးခဲ့တဲ့တပတ်သာလူတော်တဲ့အချိန်တွေမှာအာနန္ဒတို့ရဲ့ဓမ္မပါသူတော်ကောင်းကြီးရဲ့စိတ်အစဉ်ကိုမြန်ပြီးတော့ဆင်ခြင်ကြည့်သမာနာသိကိလေသာအာယုကံကိုတို့ရဲ့မှနေနေတလေးတလေးစားဖို့ရနေဖို့ရပြောပတ်ဖို့ရအတွက်ရှာဖွေလိုက်ရတာယုံကံလိုက်ရတာငါရဲ့ကာယကံမှလည်းစိတ်ဆိုးစိတ်ညစ်တီကက်ကဲ့မှုတဲ့ဝစီကံမှလည်းစိတ်ဆိုးစိတ်ညစ်တီကြောင့်ပြောခဲ့ပြီးတယ်မနောကံမှလည်းစိတ်ဆိုးစိတ်ညစ်တီကက်တွေ့နေတယ်ဒီတော့အဲ့ဒီစိတ်ဆိုးစိတ်ညစ်တီကိုငါဒီတိုင်းထားရင်ဘာလို့သွားခြင်းနဲ့နိဗ္ဗာန်ဆိုတာကမိပါမလားလို့ကိုယ့်ကိုယ်ကိုသတိပေးဖို့မကောင်းဘူးလားမှန်ပါပါဗျာသုံးပြိဿသွားခြင်းနာမတော့နိဗ္ဗာန်ဆက်မှာဟိဒီနေ့မှမလျှော့ဘူးလားဥပမာပါဗျာနတ်သမီးလေးတွေဖြစ်တဲ့အဲ့ဒီနတ်သမီးကလည်းပြိဿကြီးစကြာမင်းသားမှနေရာကနတ်သမီးလေးဆိုရင်မဖြစ်ချင်ဘူးလားဖြစ်ပါဘူးဗျာအဖြစ်လို့လေစကြာမင်းကတော့လုံးညာသာပုံမှန်ဆိုလို့လားဟမ်စဉ်းစားတော့မိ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 ရဲ့စိတ်အစဉ်ကိုညင်သွန်းနေတဲ့ပရိသတ်ကြီးဘုဒ္ဓရှင်သဘာဝအရာဖြစ်တတ်ကြတာပါပဲသလိနာဘဂဒပင်ကသလိနေဝဝိသုသတိရေရောက်ဖြစ်လာတဲ့ရွှွညွန်ညင်ချင်းရင်ကြီးရင်ပေါ်မှန်သမျှတွေကိုပြောင်းအောင်စီးခြင်းနဲ့ဆိုရင်ရေနဲ့ပဲပြန်ပြီးတော့ပြောင်းအောင်စီးမှပြောင်းစင်းသွားသလိုပါပဲစိတ်ကြောင့်ဖြစ်လာတဲ့ဝါအာဟုသောစိတ်အခြေခံဇိုးတွေကြောင့်ဖြစ်လာတယ်။မကောင်းတဲ့အာဟုသောကာယကံဝစီကံမနောကံဆိုတဲ့စိတ်ဆိုးစိတ်ညစ်တာနဲ့အာဟုသောတရားတွေကိုကောင်းမြတ်တဲ့စိတ်ကောင်းစိတ်မြတ်ကုသိုလ်ကာယကံဝစီကံမနောကံကိုဖြစ်စေတဲ့ကုသိုလ်စိတ်ကလေးနဲ့ပြန်ပြီးတော့စိတ်တရင်နဲ့ပိဿယအရှင်ကြီးပါသည်လေပြန်လိုက်စမ်းပါပြန်လို့မရဘူးလားကြတယ်ဦးဇင်းတို့ကစိတ်တောင်းကျနေတဲ့လူတွေဘယ်တော့မှအပြစ်မပြောဘူး။ဒါဖြစ်လို့လေစောစောတော့ကဖျားဖြစ်မဲ့သိတတ်ကမင်းသားတော်မှာဖျားမဖြစ်ခင်26နှစ်အထိပြိဿရယ်ဒီတော်ထဲမှာပဲတဝဲလည်နေမနေခဲ့ရဘူး။မနေခဲ့ပါဘူး။နေခဲ့ရတယ်။သို့တော်ပြိဿအမှန်ကိုမမြင်သေးတဲ့အချိန်ကတော့ဟောဒီတော်ထဲမှာနေရတာမျောနေမှာပါပဲ။အမှန်ကိုမြင်သွားတဲ့အချိန်ကတော့ပြိဿရယ်ခွာနိုင်ခွဲနိုင်တဲ့ဒီပေါ်မလာဘူးလားပါပါဘုရားကဲဒီထဲမှာသိတတ်တာမင်းသားတော့စီးစီးကြည့်ဆုံးတဲ့ဘဝရတဲ့ပုံကိုရှိတာရှိပါဘုရားနန်းတော်ကသုံးတော်ဟုတ်လားရွှေအစင်းတော့လှတယ်လို့ဇာတဲ့မှာပါတယ်ရွှေအစင်းတော့လှတယ်ရတော်တရားသာသီရာဟုလားမောင်မမိတ်တန်ကလည်းထောင်ကြီးတောင်းကြီးချမ်းမြေပြီးတော့ပြုစုနေတဲ့သိတတ်တာမင်းသားကိလေသာအာယုကံကိုတော်ရည်ရဲ့မှာတဝင်းလေလေးနဲ့ညောလာလိုက်တာတတ်တော်29နှစ်အရွယ်ဓမ္မကြီးလေးပါးကိုမြင်ရတဲ့အချိန်ခါကျတော့အဲ့ဒီတော်ရည်ရဲ့မှာဆက်ပြီးတော့ပြောနေလားထွက်ခွာနိုင်ခဲ့သလားအမကြမလားအကြပါဘုရားအကြမလားအများကြီးအမကြတယ်ဒိဋ္ဌိသာသီတနေ့တနေ့ဟောရီသာသမီးမြင်းမြေဆွေမျိုးပြည့်စည်ဥစ္စာရင်းနဲ့သာချင်းကုန်ပြီးတော့နေလာလိုက်တာတနေ့ကုန်လို့ရပုံ365ရက်ကကုန်သွားတယ်ဒီသေးက10ရက်15ရက်လေးတောင်မှငါစိတ်အစင်မှာတောင်းကြနေတဲ့ကိလေသာစိတ်ဆိုးစင်ညစ်တွေကိုနေနေလေးငြိမ်သက်သွားအောင်အများကြီးကနေနေနေလေးရောကြသွားအောင်ဌာနသီလဘာဝနာကောင်းမှုဆိုရင်အမြတ်ဆုံးကောင်းမှုတွေနဲ့မှရအောင်မပေခဲ့ဘူးဆိုရင်အောင်မလေးငါအဲ့တည်းတစ်ပြေးတစ်ပြေးနဲ့ဒုတိယကြီးတွေကြီးမားလာမှာ60မကောင်းဘူးလားမှန်ပါဗျာကောင်းတယ်ဒါကြောင့်တတိမထားရင်ထွက်ဖို့ဘယ်သူမှမစင်လာဘူးတတိထားပြီးပြီဆိုရင်တော့ပြိဿထွက်ဖို့ရတဲ့အတွက်ကိုယ့်ကိုယ်ကိုမနေဘူးမောင်းမထိုးရဘူးလားမှန်ပါဗျာမောင်းထုတ်တော့ထွက်တယ်မှန်ပါဗျာဟမ်
ရိသာသောပါတော်မဲလို့စိတ်ကတအပါအထူးကြီးကိုလည်းတပြင်းပြင်းနဲ့တင်ကလူမြင်တဲ့အခါကျတော့မင်းသွားရင်ငါဘယ်သူနဲ့နေရမှာတုံးလို့ဆိုတော့ပါနိုင်နေလားဒါအင်္ဂါလူရှိတဲ့လူတွေပြောတာကအင်္ဂါလူမရှိတဲ့လူတွေကညာဘူးဆိုင်ဆိုင်မလို့ပါဘူးဟုတ်လားစဉ်းစားတော့သိနိုင်ရင်သေရတမေသာလို့ကြီးကျယ်မြင့်မြတ်တဲ့ချမ်းသာပိုင်ရှင်တော်မှာအသိဉာဏ်ပေါ်လာလို့နမိတ်လေးပါးဘွားကနေတွေ့လိုက်ပြီဆိုတဲ့အခါထိတ်လန့်တဲ့စိတ်တွေပြိတ္တရတော်တော်ဖို့အတွက်မတိုက်တွန်းခဲ့ဘူးလားတိုက်တွန်းခဲ့လေတိုက်တွန်းလို့ထွက်သွားခဲ့နိုင်တဲ့အတွက်ကြောင့်ကျွတ်တို့ခင်ဗျားတို့အခုကိလေသာကင်းတဲ့တရားတွေဟောကြားလာကြခွင့်ရနိုင်တာဟုတ်တယ်မို့လားပြီးတော့ထွက်ရတာတွေ့နိုင်တာမနိုင်ဘူးလားပါရိယခက်ခဲဟမ်ကြာတိလက်ခံလေးနဲ့ဘုဒ္ဓဝင်ပကြီးကားလေးကြည့်ရင်စိတ်သိထားဖို့မကောင်းဘူးလားကောင်းပါဘူးအမလေးပြိတဲ့လိုက်တာလေးကိုတန်လေးတော်လေးနဲ့အသာလေးဖြည့်ပြီးတော့ကြည်လိုက်တဲ့အခါရတော်ရီယာကသားတော်ရာဟုလာလေးကိုရင်ဝင်နဲ့ဖြည့်ပြီးတော့လွတ်တိုက်နေတာမြင်ရတဲ့အချိန်ဟာကေတယောက်ရဲ့မေတ္တာစိတ်ကြီးဟောဒီရတော်ရံဘိနံမှာဖတ်ပြီးတော့လို့ဆိုနေတဲ့ဇာဟုလာလေးကိုအဖေသိတတ်တာအာရပါရပူပူမပေးချင်နိုင်ဘူးလားပြီးချင်နိုင်တာဘောပြိဿရဲ့ငါကဟောဒီသားလေးကိုတန်ရုံးစင်တော်ရုံးတမြင်တင်းလို့သွားပြီးတော့ဝင်ဝင်ပြေးလိုက်ရင်ဟိုဘက်ကမဲတော်များလို့လာရင်ရှင်ပဲသွားပါလေလို့ငါနဲ့ညာဆွဲထားရင်ငါပဲနဲ့သွားပါမယ်ဟုတ်တယ်မို့လားသိတဲ့တာလေအဲ့ဒီအချိန်ကြီးလူနယ်လေးတော်ဆိုသိတဲ့စိုးရင်ပြန်လေဒါကြောင့်အနာကိုမကပ်ပဲနဲ့တော့မှခက်ခွာခွာနေရာတရားနဲ့နောက်ဆုံးကြည့်ရင်းလေးနဲ့ကြည့်ရင်ခဲနေခဲ့တယ်တော့မင်းရတော်ကြီးဆိုထွက်သွားလိုက်တာသိတဲ့တာဘင်းသားရဲ့စွမ်းအားတွေတတ္တိတွေဝေးပြုံနိုင်ခဲ့ခြင်းကြောင့်ဒီကနေ့တလောကလုံးမှာဘုရားတဆုအချက်နဲ့ဦးဇင်းတို့ညီဦးဇော်ဝင်ရလိုက်တာအဲ့ဒါရှင်တော်မြတ်ဘုရားပြောခဲ့တဲ့စကားနှုတ်ကမထွက်ခဲ့ပြီမင်းလက်တွေ့ပြမှာမဟုတ်လားပြပါပါဘုရားမင်းတို့ဘယ်လောက်ပဲချမ်းသာချမ်းသာမင်းတို့ဘယ်လောက်ပဲချမ်းသာအောင်ရှာချမ်းရှာချမ်းငါလည်းပဲရှာခဲ့တယ်ငါလည်းပဲချမ်းသာစီစဉ်ကြောင်းများစွာပြင်ခဲ့တယ်အဲ့ဒီချမ်းသာစီစဉ်နေတဲ့ကငါမျိုးလို့ပါသွားရင်ငါလည်းပဲသန္တရာကဘယ်တော့မှလွတ်နိုင်မှာမဟုတ်ဘူးလို့မင်းတို့ကလည်းသန္တရာလေးကဆွဲခေါ်နိုင်မှာမဟုတ်ပါဘူးဒါကြောင့်ရှင်သာရှင်သမီးတို့တဲ့ငါကိုယ်တော်မြတ်တော်မှာအဲ့ဒီသံယောစေနှောင်ယောတွေကိုခွာနိုင်ခဲ့လို့ခေါ်ရင်ကိုကြည်ကျဲချမ်းသာတဲ့ဘဝကိုရခဲ့တာမင်းတို့လည်းဒီလမ်းအတိုင်းလိုက်ဆန်းမှာပြောခဲ့တယ်မတူဘူးလားတူပါရဲ့ဒါကြောင့်ဒုပရိသတ်တနေ့လုံးပေါ်လေနေရတဲ့အချိန်ကြီးနေခဲ့တဲ့အချိန်ကြီးထဲမှာတချို့ကနေ့ဟောင်းကအညစ်အကြေးကိုနေ့စဉ်မပအောင်ဆိုပြီးတော့ကြံရည်နဲ့ဆေးတယ်ပြောင်းပါမလားပြောင်းပါဗျာမပြောင်းပါဘူးအဲ့ကြံရည်လောင်းရည်နဲ့ကိုကိလေသာတုံးလိုက်တက်လိုက်တယ်ဘာလို့လဲဟုတ်လားအဲ့တော့ပြိဿရေကြံရည်နဲ့မစင်းနဲ့တရားရည်နဲ့စင်းဟုတ်လားနေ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 လေးရွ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 သွားတယ်ဆိုရင်တော့ကိလေသာအမှုကမတတ်တာဘူးလားတတ်ပါပါဘုရားကိုယ့်ကိုယ်တည်းရဲ့တော့ရှင်ရှင်ကြီးလောဘတွေအရင်ကတာပြီးတော့ជីវရာជីវရောင်ရှာနေတဲ့ပုံပေါ်ရေလောဘတွေဒီနေ့ခဏနာပြီးတော့ညွတ်ညွတ်လက်လက်ပေါ်ပါပါလေးနေကြီးဇံပဲလို့အတွေးလေးနဲ့နေကြီးအဲ့ဒီအချိန်ဘယ်လောက်အေးရလဲဘယ်လောက်ချမ်းသာလဲဆိုတာသိလိမ့်မယ်ဟုတ်လားပြိဿရေလူမပြောနဲ့ကျုပ်အဖြစ်ပြောပြဒီနေ့လေအမှန်တည်းဟောတာလုံးဝတရားမဟုတ်ရင်ဟုတ်လားမင်းညားလာတဲ့မန္တလေးမှာနောက်ဆုံးရတော့အာရပါရဟောဟောပြီးတော့လည်းမပြီးဘူးညာသူတော့ဟိုတယ်ဒီနိုင်ပြီးတော့ဝန်ဝင်ရလူတွေကလည်းတရားဝင်လာပြီဘုံရရှိကွာလည်းလာပြီဆက်နှစ်နာရီခွဲလေးပြန်လို့လို့ညာဘုံကတနေ့ဟောပေးပါမယ်လို့မပြောရင်တပည့်တို့မပြောင်းဘူးဗျာကြာတော့တနေ့မဟုတ်ဘူးမျိုးလို့အားတဲ့ချိန်လာပြီးဟောဖို့ဟောပါမယ်ဆိုမှဆက်နှစ်နာရီခွဲတနာရီမပြောင်းရတာအဲ့တော့အိမ်မယ်လုံးလိုက်တော့ရေးလိုက်တော့အိမ်တော်လည်းမပြောပြောအိမ်လေးအိမ်ကရောက်နေတယ်ဘိုးလေးလေးစိတ်က6နာရီခွေးရိတ်ရောက်သွားမှမထားရရင်ဒီနေ့တညာလုံးမှ2နာရီခွဲတော့ပဲအိတ်ခင်းရတာဟုတ်လားသို့တော်ပိတ်တယ်မဟောရင်မင်းကတော့ဘာလို့ကြွလာလဲဆိုတော့နေလို့ရရတာရပါပါဘုရားဂျူဒီဂျူဒီလေးဘောနေစားလို့ဟုတ်လား
ဒီတောင်ကြီးကနာပါမယ်ဟောပါမယ်လို့ယူထားတဲ့အတွက်ကြောင့်သိနေဘလောက်ပဲပင်မမယ်မှာဘလောက်ပဲစင်းရဲစင်းရဲကိုတောင်ဝရနာကိုသာရတာဆိုတော့ဒါကလည်းရက်တောင်လေးခိုင်းပြီးတော့ဟုတ်လားအမေကမေးတယ်ဘာတရားဟောမလဲအခုချိန်တော့ကဘာပေါ်မှာအလေးဆုံးအရာဘာလဲလို့မေးကျုပ်မျက်ခွန်ကြီးအလေးဆုံးပဲမေးဒီတရားပဲဟောချင်တော့ဟုတ်လားအဲ့တော့ဘယ်လိုလဲပြောလို့လားလုံမှန်းနေကိုမလျှော့ရင်သောဘာတွေမလျှော့ရင်ဘသူပင်မန်းကိုပင်မန်းတာပဲပြိဿရေဆရာတော်ကြီးတပါးပြောမှုတယ်ဟုတ်လားဆရာတော်ကြီးတပါးပြောမှုတယ်ဆရာတော်တို့များတို့တတ်တော်ရရဒီနောက်ချိုးစင်ကျော်ခုနှစ်စင်သားရောက်လာတော့တရားဓမ္မတွေလေလေဟောတော်ကြီးယူဖို့ကောင်းလိုက်တာတပည့်တော်တခေကြီးယူတဲ့ဆရာတော်ဆိုဆရာတော်ကြီးကပြောတယ်မလဲဟာကိုယ်တော်နေတော်ရင်မပြောနဲ့အဲ့ဒါလေသောဘာပဲဟာဟမ်ဟုတ်လားအနာမသာအကပိယဝုဒ္ဓဝေပုံမှာလောဘတက်ရင်တက်မယ်တရားဟောခြင်းနဲ့စိတ်ပုံမှာလောဘတက်ရင်တက်မယ်လုပ်ငန်းပုံမှာတွေ့တာနဲ့လောဘတက်ရင်တက်တယ်အဲ့ဒီလောဘတစ်ခုကတ်လာပြီဆိုတဲ့ကသူဒနာအင်းပါဘုရားပြင်းမန္တနာတက်လာပါလားပြင်းပါဘုရားအေးမယုံမရှိနဲ့ဒီကိုတော့ကြည့်ဖို့ဟုတ်လားအခုပြန်အိတ်မလားဆိုတော့အနေအဆုံးတွေမနေမောနေခွေးအိတ်လို့ရတယ်ဟုတ်လားသောသောပရိသတ်မြာမှုလေကုလောဘနဲ့ကိုခံဖို့ဟုတ်လားအဲ့ဒါကလောဘဆိုတာတဏှာကြီးထွက်ရင်တဏှာကြီးသက်တာနှစ်နာရီတူတဲ့ခွာတယ်နှစ်နာရီသက်တာဟုတ်လားအဲ့ဒီကနေနာရီနာရီဒီကနေမိရဲ့မိရဲ့ကိုထွက်ခွာလိုက်တဲ့ဆိုရင်ဘလောက်သက်တာလေဆိုတာကိုသုပရိသတ်သိစေခြင်းလို့ဒီစိတ်ကြီးကိုဒီခိုင်းပြီးမထားနဲ့အချိန်ကြီးလေပြန်လိုက်စမ်းပါဟုတ်လားဥဇုံကရောတိမေတာဝေဥဇုကာရောဝဒေသနာဥပမာဒီခရပေးလိုက်တာသိတယ်ဘလောက်ကောင်းလဲဆိုနေတိုင်းနေတိုင်းဒီပြားတွေကိုကန်သွင်းလို့ဒီအတက်ပြားအတက်ကျွမ်းကျင်နေတဲ့ပုဂ္ဂိုလ်ဟာသိတဲ့ဒီပြားဆိုတာမဖြောင့်တန်းလို့ရပါမလားမရဘူးပြားဆိုတာပြည့်နေဖြောင့်တန်းနေအောင်သွားမှာသူ့ရဲ့အသားကြောင်းကဖြောင့်ဖြောင့်တန်းတန်းလို့ဖြစ်နေရတယ်ဟုတ်လားပြီးတော့လေးများကိုပြုတ်ပြင်းစီစီရင်နေတဲ့လေးသမားဟာနံပါတ်၁သူ့ရဲ့လေးများမှာအသာကောင်းကောင်းရဖို့ဖြောင်းဖြောင်းတန်တန်ဖြစ်ဖို့မလိုအပ်ဘူးလားမှန်ပါပါဘုရားအေးဒါကြောင့်တော်ရဲကရလာတဲ့ဘေကသမ္မသမ္မသီရဲ့စေတားတစ်ချောင်းကိုရပြီဆိုရင်လေးပြင်းနေတဲ့လေးဆင်းနေတဲ့လေးသမားတယောက်ကနံပါတ်၁ဟောဒီစေတားမှာကပ်နေတဲ့အခွန်အခောက်တွေကိုခွာမင်းအခွန်အခောက်ဆိုတာဒီမြာသမားဒီသမားတို့တန်ဖိုးရှိပါမှာလားရှိပါပါအခွန်အခောက်ဒီခွာလိုက်ပြီဆိုရင်အထက်ကအသားကြောင်းလေးကထင်းထင်းရှားရှားရမှာတော့ဘူးလားရပါပါခင်ဗျာဟောဒီအသားကြောင်းလေးကပြိဿယနေပူတော်လဲဆွေးသွားမယ်မိုးရွာတော်လဲဆွေးသွားမယ်အထာသူမတည့်ရင်ဘိုးကလည်းထောက်အောင်မယ်ဆိုရင်မိမိလိုချင်တဲ့ပြားထုတ်တဲ့အခါရတော့ရနိုင်မှာဥမ္မလားရပါပါဟုတ်နံပါတ်1အခွန်ခေါက်ဒီခွာကြတဲ့နံပါတ်2ဟောဒီစေတားကြောင့်လေအစီစိတ်လေးလိုက်မယ်ဒီနံကြီးစိတ်လေးလိုက်မယ်ဒီတဲ့တက်စီစိတ်လေးလိုက်မယ်ဆိုတဲ့အခါညတော့ဘုသူချင်းကလည်းကင်းနေနေသူမိုးရွာတဲ့တန်ကိုလည်းပဲခံနိုင်သွားတယ်တဲ့ဟောနံပါတ်1အစီကြတော့ပိုးမထိုးအောင်စီမသိရဘူးလားသိရပါဘူးနံပါတ်1အခွန်ခေါက်ကိုခွာတယ်နံပါတ်2ဘူးမထိုးအောင်စီစဉ်ရတယ်နံပါတ်3ဘူးမထိုးအောင်စီစဉ်ပြီးတဲ့ခေါရင်းအသားလေးကိုမိမိလိုချင်တဲ့ဈေးများလေးတစ်ခုရအောင်ကြိုးစားပြီးတော့ပြင်လိုက်မယ်လို့ဆိုတဲ့အခါကောက်နေတဲ့အသားလေးကိုဖြောင်းဖြောင်းလေးဖြစ်အောင်မိအပူလေးပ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 ြီးတော့လိုချင်တဲ့ပုံစံလေးမသွင်းရဘူးလားသွင်းရပါဗျာသွင်းရတယ်ပြိဿရေမိအပူလေးပြေးပြီးတော့လူချင်းတဲ့ပုံစံလေးသွင်းလို့ဖြောင်းတန်းနဲ့ညာလေးတစ်ချောင်းဘဝရောက်ပြီဆိုမှလူချင်းတဲ့ပုံစံသွင်းဒီညာရဲ့ထိတ်မှာအစိတ်လူးပြီးတော့ပြစ်လိုက်ရင်မိမိပြစ်လိုက်တဲ့သားကောင်းတဲ့သားကောင်းတဲ့မှာတစ်ချက်ထိတိုင်းတစ်ချက်သေးတစ်ချက်ထိတိုင်းတစ်ချက်သေးဆိုတော့ပြိဿရေညာသမားတို့အဆင်ပြေလို့လားအဆင်ပြေမြာသမားများတဲ့ကြောင့်ကောင်းကောင်းရဖို့ရန်အဲ့ဒီလိုအဆင့်ဆင့်ကြိုးစားလို့စီရင်ရသလိုပါပဲနေ့စဉ်နေ့တိုင်းကားပြအာယုံကာမဂုဏ်တရားကြီးနဲ့ပျော်မွေ့လို့နေကြတယ်အာလုံးသောဒုရဂဓမ္မပေါင်းသူတော်ကောင်းနေလည်းပဲရိုင်းနေတဲ့စိတ်ဓာတ်ဒီကိလေသာတွေပြီးနေတဲ့စိတ်ဆုံးစိတ်ရည်တွေကိုဖြူစင်တဲ့စိတ်သာစိတ်ကောင်းဖြစ်ဖို့ရန်အတွက်နံပါတ်၁ဘာလုပ်ရမလဲဆိုရင်လေ
ဘာဝနာတရားလက်ကန်ထားပြီးတော့ကိုယ့်ရဲ့အပေါ်ယံပိုင်းမှာကန်နေတဲ့နောဘဒုသမောဟမာနဖြစ်စေတဲ့ကာယကံဝစီကံမနောကံကိလေသာဖြစ်ကြောင်းဒီကိုခွာခြားရပါမည်မှန်ပါခွာခြားဖို့မလိုအပ်ဘူးလားမှန်ပါအခွန်အခေါင်းနဲ့တူတဲ့အပေါ်ယံအဲ့ဒီကိလေသာတွေကွာကြသွားပြီဆိုမှဒုပရိဒ္ဓရဲ့သဒ္ဓါစိတ်ဆိုတဲ့စီလေးကစိတ်လေးရတော့ဘူးမှန်ပါပါတရားအထုတ်တယ်ဆိုတာတရားကိုမယုံကြည်ရင်အထုတ်လို့ရပါမလားမရပါဘူးခင်ဗျာတရားနာတယ်ဆိုတာတရားကိုမယုံကြည်ရင်နာလို့ရပါမလားမရပါဘူးခင်ဗျာဘယ်လိုတရားနာနေတာတရားတော်ကိုယုံကြည်လို့နာနေတာတရားတော်ကိုယုံကြည်တာတရားပန်းရှင်ရှင်တော်ဘုရားကိုယုံကြည်လို့နာနေတာတရားနာနေတာဘုရားတရားရဲ့အစွမ်းအမကိုခံယူနေတဲ့သံဃာတော်အရှင်မြတ်တည်းရဲ့ကိုယ်ကိုယုံကြည်လို့နာနေတာတဲ့ယုံကြည်မှုဆိုတာပြိဿယိသရာတရားပါပဲမှန်ပါပါဘုရားဒီတော့တို့နှလုံးသားထဲမှာကိန်းနေတဲ့အဲ့ဒီဒေါဘဒေါသမောဟမာနကိနာဝိကစတဲ့စိတ်ဆူးစိတ်ညစ်ကိလေသာစိတ်ယုံစိတ်မာနေတဲ့ပြိဿယိမိမိတို့ကပြောင်းအောင်တတ်အောင်ဆေးကြောတော့မယ်ဆိုရင်အပေါ်ယံပိုင်းဖြစ်တဲ့ဟောကာယကဝစီကမနောကအဆိုးတွေကိုပယ်လိုက်တဲ့အခေါ်ခေါက်ကိုပယ်ချခြင်းနဲ့ဒုရာကိုသီလအနေနဲ့သဘောထားလိုက်ရင်နံပါတ်၁သီလပြည့်စုံမှုမလိုအပ်ဘူးလားလိုအပ်ပါပါခင်ဗျာအခုဒုတိယကပယ်စပ်သီလပြည့်စုံလားဟောရအမတ်တမပေးလို့တန်းချီရမှခက်နေတယ်ဒုတိယနာပိသပေါင်းပြောကောင်းဒီသီလ၅ပါးမီတော့ပြည့်စုံတယ်ဘုရားပြည့်စုံပါခင်ဗျာသိတယ်သူကအဲ့လိုပိုင်းနေမှကြိုက်တာသူကတစ်စိမ့်တစ်စိမ့်မကြိုက်တဲ့တလုံးတစ်ထွေးမကြိုက်ဘူးအာရုံတော်ဒုတိယနာမပေါင်းပြောကောင်းဒီ၅ကြောင်းနဲ့၈ကြောင်းပဲကညာသမီးလို့မိမိနဲ့ပြောမယ်သာသေပြိဒံ၅ပါးသီလတဲ့မြင့်တဲ့လူတော်မှလက်တော်မှနေတော့မဆုံးရှုံးမထိမ့်သိမ့်နိုင်တဲ့၈ပါးသီလတဲ့တည့်ရည်လေးရလုံးလုံးအောင်ရအောင်ကြိုးစားလိုက်ရင်ပျော်စရာမကောင်းဘူးလားကောင်းပါရဲ့ဗျာအဲတည့်ရည်လေးကလည်းဒုပရိဒံကတပတ်မှဥပုနေနေတည့်ရည်ရှိတာပြင်းအောင်ပြင်းနေတယ်လို့ပြောရင်ပြောမယ်မပြင်းနဲ့ကြံသွင်းကြတော့ဥပုနေမင်းရဲ့ရှိတယ်အားရပါမင်းတို့ရုံးပေးရင်လည်းမားနေဟုတ်လားတရားကဆင်းရဲဆိုတော့ရှိတဲ့ဂျူးကြီးတွေကုန်နေတယ်ဟုတ်လားဟမ်အဲ့တော့ပြည့်တဲ့စေသာတော့ငါးပါးသီလကိုဖြူစင်အောင်စောင့်သိနေတာရှစ်ပါးသီလကိုဖြူစင်အောင်စောင့်သိနေတာကိုယ့်ရဲ့ကာယကဝစီကမှာကန့်ကြီးနေတဲ့ကိလေသာခွန်ခေါက်တွေကိုသီလဆောက်တည်ရင်းနဲ့ပယ်ချနေတာသီလကျင့်သုံးရင်းနဲ့ရှင်းထုတ်နေတာဒီတော့သီလဖြူစင်ပြီဆိုတာနဲ့ကိုယ်ကဝမ်းမြောက်ဝမ်းသာဖြစ်ဖို့မကောင်းဘူးလားကောင်းပါပါဘုရားသို့တော်ပြိတ္တရေအဲ့ဒီသီလဖြူစင်သွားပြီးရင်တက်စွာဘုရားရဲ့ပฏิပတ်နန်းစဉ်မှာသီလသမာဓိပညာဟုတ်တယ်မလားပရိယတ်စိတ်ပရိယတ်ဤနန်းစဉ်နဲ့ပြောရင်ဌာနသီလဘာဝနာအကျင့်နန်းစဉ်နဲ့ပြောတော့သီလသမာဓိပညာသီလဖြူစင်ပြီးနောက်ထပ်ပြိဿရင်ပါကိုကူရမယ်။သမာဓိကိုပါပါ။သမာဓိကိုမယ်။သမာဓိကူပြီဆိုရင်အခါကျတော့ဒုတိယနာပြိဿတိခန္ဓာ၅ပါးယုတ်ညံတရားပေါ်မှာမရှုမမှတ်ပြင်းနဲ့သမာဓိရပါပါ။ရပါပါဘုရား။တရားဟုတော့သမာဓိဆိုတဲ့မရဘူးညာအဲ့ဒီသမာဓိဆိုတဲ့အစစ်မရဘူးဆိုရင်ညာပေါ်ပါမှာမပေါ်ပါဘူးခင်ဗျာမပေါ်ဘူးတချို့ကတော့ပြောတာကဟာအဲ့လောက်ကြီးပြောမနေပါနဲ့ထိုင်နေရလည်းမလိုပါဘူးမှတ်နေရလည်းမလိုပါဘူးသိရင်ပြီးတာပဲသိလို့ရှိရင်ဒါစိတ်လေးဖြူစင်နေရင်လည်းပဲဒါတရားပဲလို့မပြောဘူးလားမပေါ်ပါဘူးခင်ဗျာတရားမှတ်မှရင်မတရားကဘုံပေါ့တရားမှာသို့တော့အဲ့ဒီတရားနောက်ကတော့ပြည့်တဲ့ရင်သိရင်ပြီးတာပဲဆိုတဲ့အစင်ဟာအမြင့်ဆုံးအစင်ရောက်မှသီလနောက်ပဲရှိပါလေဟုတ်တယ်မလားသိရဆိုတာကညာထဲမှာပိုင်ပိုင်ခြားခြားသိရအသိအထိရောက်အောင်သွားရတာခန္ဓာထဲမှာတွေ့တဲ့ဉာဏ်ကိုရအောင်ရှာရတာဟုတ်တယ်မလားဒါကြောင့်သီလအကျင့်တွေဖြူစင်အောင်ကျင့်သုံးတဲ့အချိန်သမာဓိအကျင့်တွေကိုဖြူစင်အောင်ကျင့်လိုက်တဲ့အခါကျတော့သတ္တာတဲ့ယုံကြည်မှုဆိုတဲ့တရားမပါဘဲနဲ့ရပါမလားရပါပါပါဘုန်းကြီးတွေကတော့ဟောတာပဲဘာမှသူတို့ကတော့အာနေတော့အာထုတ်ဖို့အာထုတ်ဝင်ပြောတာဒီကလူတွေကစားဖို့တော့ဖို့တော့မနေရှာနေရတာလေတချို့ကလည်းပြောတယ်စားဖို့တော့ဖို့မနေရှာနေရတဲ့ပုံပေါ်တွေနောက်တဲ့နှစ်ပတ်နဲ့စားနိုင်ပါလားဟ
ရှာလမ်းမှာကိပြိဿရနှစ်တရာကြည့်စားဖို့ရှာလို့ရတယ်မရပါဘူးဗျာရှာနိုင်ရောစားလို့ရတယ်မရပါဘူးဗျာနှစ်ဘလောက်ဆိုသွားမလဲ50ဆိုတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟာအဲ့တော့တော့မလုပ်ပါနဲ့ဟုတ်လားနေပါဦး55 80လောက်ကနေပါဦးဟုတ်လားစဉ်းစားတော့ရှာရင်ရှာရင်လည်းပဲသိသွားရတာပြိဿရစားချိန်ကဘာမှမရှိဘူးအဲ့တော့ပြောလိုက်ရင်ဒီဘာနဲ့စားမလဲဘာနဲ့နေမလဲဘုန်းကြီးရတခါတည်းနဲ့ရှုဖို့မှတ်ဖို့ထိုင်လို့ပဲဟောနေတာပဲတဲ့ပြောနေတာဟုတ်လားရှုဖို့မှတ်ဖို့ထိုင်ဖို့သာဟောတာဟောရတာပါဟုတ်လားကိုရီးယားကလည်းပြီးတော့လေကျွတ်တော့ပဲရှုံးတာပါပဲဟုတ်လားအခုတကြံတွင်းကကျွတ်ကဆူဆောင်းတာလေကိုရီးယားမင်းသားလာတဲ့အချိန်ဇနီးလာတဲ့အချိန်ကြီးအမဒီဟောနေတရားတွေဒီပဲတွေ့ပါစေလို့ဆူဆောင်းနေတာဟုတ်လားအဲအခုတော့ဆိုးတော့ဆိုးဗန္ဒလေးမှာတရားကြီးတွေချို့ပြောတယ်အာကိုရောတဲ့ကိုရောတော့ဘုန်းကြီးတွေကကိုရီးယားမင်းသားနဲ့ဖိုက်နိုင်တာကြီးအပြိုင်ဖြစ်လာပြီအဲတရားကြီးကဖြစ်လို့အာအိမ်မှာကိုတီဗီနှလုံးလုံးရပြီးနေကလေးတွေကမင်းသားမင်းသမီးကြီးတပည့်တော်ဘုန်းကြီးတွေကြီးရတယ်ဟာလားဟာမဆိုးဘူးဟာဆိုးတယ်ကြီးမိလို့ပေါ်လာကြီးမဲ့လို့ရှိနေတယ်ဟာလားရခိုးဝင်းတွေကလည်းရေးရေးရအောင်ကျင်းနေတော့ကောင်းလာပြီဟုတ်လား။ဒါနဲ့ပေါင်းနေတာလေးပါရရှိရှင်လုပ်ကြအောင်ဟုတ်လား။အဖြစ်လို့ဆိုတနိုင်ရံလုံးကိုတစ်ကဘာလုံးကြည့်တဲ့အစဉ်ရောက်လာပြီ။ဒါနည်းနည်းတော့ရှိုးလေးပါထုတ်ထားအောင်ဟုတ်လား။ဟမ်ဟမ်အဲ့တော့ပြိဿရေစဉ်းစားလေတရားဆိုရင်အမကောင်းဘူးဆိုရင်ဌာနအစဉ်တော့နေပဲရက်သွားတယ်။သီလကောင်မှကျွတ်တိရွေးဖြစ်သွားတယ်။ဘာဝနာဆိုရင်အဝိပ္ပိဖြစ်သွားတယ်။ဟုတ်တယ်မလား။ဟုတ်ပါဘူး။ဒါယံဒါနရဲ့သီလရဲ့ဘာဝနာရဲ့အကြောင်းတုံးပြညီညွတ်ဖို့ဆိုရင်နံပါတ်နဲ့ပြိဿရဲ့အသားလေးကိုဘုမတို့အောင်စီစဉ်ရသလိုပါပဲသီလကောင်းမှုပြည့်စုံနေတဲ့ဒုရဂဓမ္မပေါင်းတော်ကောင်းလို့ရဲ့ယုတ်တရားတန်တရားစိတ်တဲ့အကောင်းလေးတွေကိုယုံကြည်မှုဆိုတဲ့သဒ္ဓါတရားစီလေးစီပေးလိုက်စမ်းပါစီလေးစိန်ထားလိုက်တဲ့အခါတရားရဲ့အပေါ်မှာယုံကြည်တဲ့သဒ္ဓါတရားလေးပေါ်လာမယ်တရားရဲ့အပေါ်မှာယုံကြည်တဲ့သရာတရားတွေပေါ်လာတော့တရားကြီးနာကြတရားကြီးရှုပွားတဲ့အစဉ်ကိုရောက်လာနိုင်လေ။ဟုတ်တယ်ဟုတ်တယ်မလား။မှန်ပါဗျာ။တရားဟာပြိဿရဲ့အပူလာအရင်း။မှန်ပါဗျာ။တရားနာလို့ပူရတာရှိတာ။မရှိပါဘူးဗျာ။တရား။သိကြပါရဲ့ဗျာ။ကျုပ်မပြောဘူးလို့တော့နေတာ။မအောင်နိုင်တော့ပြောမယ်။ဟုတ်လား။အောင်ပြောမယ်ဆိုတော့ဟိုဘုန်းကြီးတစ်ပါးကဟုတ်လား။တော့ပေါ်ပြောနေရအတွေ့အမှုဆရာတော်ဘုရားစိတ်မကောင်းနေတာဘုရားကပြုနေတာလားဖြတ်နေတာလားဆိုရင်တရားပြိတ္တပင်မဟုတ်ရဲ့ရှုဖို့မဘုရားမမောင်းခဲ့ပြီလားတကယ်သာသနာမှာပြုပြင်ရမယ်အကြောင်းကိုဘုရားတို့နာယောင်မှားနေတာတွေကိုဘုရားတို့ကတခါတည်းလက်ကိုွယ်တဲ့လူတွေကအမုန်းခံဘိုးတော်ကိုွယ်တဲ့လူတွေကမုန်းမစီဆိုပြီးအမုန်းခံပြီးတော့ပြောခေါ်ရတဲ့တရားဟုတ်လားမှန်ပါပါအဲ့တော့ဘာကိုနာပြီးဘလို့ပုတ်ချက်ရလဲမသိဘူးဒီကိုတော့သူ့ရွေးခေါ်တယ်ဆိုပြီးတော့ကျုပ်တို့ဘုံဘုံနဲ့တရားမဝရဘူးဟာပြုတ်နေတာလားဖြတ်နေတာလားဆိုတာဟာရှုဖို့မခေါ်တော့ဘူးလူတွေကကြိုက်လိုက်တာတော့ဘုံဘုံကမှဒီဘုံကြီးကဘယ်နဲ့ဖြစ်တာပါလဲဟုတ်လားဒါဦးလေးအမှန်တမ်းပြောတာပါပုဂ္ဂိုလ်ကြီးအရာမုန်းလို့မဟုတ်ဘူးအံ့ဩတာပြောတာဟုတ်လားတရားဟာအေးအောင်ဟောပေမဲ့ပြိဿကခံယူတတ်တဲ့လူကကိုလိုရင်းကိုဆွဲတွေ့တည်ရတာသို့တော့တရားကမအေးတာလားနှလုံးသားကမအေးဘူးနှလုံးသားထဲမှာဓက္ခံမကောင်းရင်တော့ဖယားခေါ်တဲ့တရားတော်မှာဒီဝဓက္ခံမကောင်းဘူးလို့ပြောသေးတာဟုတ်တယ်မလားအဲ့တော့ဖယားတော်ဒီဝဓက္ခံမကောင်းဘူးပြောရင်မေဇိမခွန်ကြီးကိုကတော့ပြောမှာမို့ပြောပါစီစိတ်ထဲမှာမကောင်းတာတခုပဲရှိဩတရားကိုတရားအတိုင်းခေါ်တာတော့မကောင်းဘူးပြောရင်တော့အဟောစရာပဲဟုတ်လားဒီနေ့မှကြားခဲ့တာကမန္တလေးကပြန်လာတာဟုတ်လားအဲ့တော့ပြောရတာကသိနေတရားရဲ့သဘာဝကတရားဆိုတဲ့ကအေးပြီးသားပါဟုတ်လားအေးတဲ့တရားကိုနာကြားတဲ့နားထဲမှာဖြစ်ပြီးရင်ဟောဒီနှလုံးသားထဲမှာလက်တွေ့ကျင်ပွားလိုက်ကြည့်သားမှပြိဿယအေးမလားပူမလားအေးပါဘူးအေးပါလေတရားစစ်တရားမှာအပူမရှိဘူးပြိဿအေးကိုအေးဟုတ်လားခံယူတဲ့လူရဲ့နှလုံးသားကယောနိတော်မနတိကာရနှလုံးသွင်းကောင်းကောင်းလေးနဲ့ခံယူပြီးတော့ဟာဒီတရားလေးကနာကြားရတာကောင်းလိုက်တာဒါလေးကပြုပြင်စရာပဲဒါလေးကနိုင်နာစရာပဲဒါလေးကလက်တွေ့ကျင့်သုံးစရာပဲလို့များအခံယူချက်ကောင်းကောင်းလေးနဲ့လက်တွေ့ကျင့်သုံးလိုက်ရင်ကိုယ့်အတွက်လည်းပဲအေးချမ်းတယ်လို့သာသနာကြီးအတွက်ရောတန့်ရှင်းတာလည်းဖြစ်မှာပါဘူးဟုတ်ပါပါဘုရားအေးဒါကြောင့်အေးချမ်းတဲ့တရားအစေကိုရဖို့ရန်အတွက်မိမိတို့ရဲ့နှလုံးသားထဲမှာပြည့်စုံရင်ယုံကြည်မှုဆိုတဲ့တရားတရားတွေထည့်ထားဖို့လိုပါတယ်မလိုဘူးလားလိုပါပါဘုရားလိုတယ်ဟုတ်လားလေးသမားဒီမိမိရဲ့
ဒီကိုထွင်းနေထုလုံးမဲ့တစ္ဆာကိုဘုမတော်ကိုရအတွက်စီစဉ်ပြရသလိုပါပဲသူတော်ကောင်းတယောက်ဒီလေမိမိရဲ့ယုတ်တရားနာတရားကိုဝိပဿနာတရားရှုဝါဖို့ရန်အတွက်တရားဆိုတဲ့စီကလေးနဲ့စိတ်လေးမှာမကောင်းတဲ့စိတ်ဓာတ်ဒီမကောင်းတဲ့အတွေ့အခေါ်ကြီးမှားရဲတဲ့အတွေ့အခေါ်ကြီးကင်းဝေးလိမ့်မယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့အာမာလည်းကလုံခဲ့တဲ့1500လောက်ဟောခဲ့တဲ့တရားဒီဘုန်းကြီးတွေကရှောက်တော့ဒါဟောသူတွေကယုံပြီးလက်တွေ့ချင်းဘာဖြစ်လာမှာလဲလို့ပြောပြီးဆိုရဲကပြိဿသူ့နှလုံးထဲမှာပူထိုးမခံရဘူးလားမှန်ပါဘူးပူထိုးခံရတယ်ဗဒာသိအရေးကြီးတယ်နော်ဗဒာမရှိရင်ပြိဿအဲ့ဒီတရားငါမင်းနဲ့ဘာမှဖြစ်မလာဘူးအာထုတ်မင်းနဲ့ဘာမှဖြစ်မလာဘူးမဖြစ်လို့သူ့ကထာမှာဓက်ခံမကောင်းဘူးဟုတ်တယ်မလားဒါဆိုရင်စီစဉ်ပြီးတဲ့ဟောဒီအသာလေးကစီဝသွားတဲ့အခါလိုချင်တဲ့ဖြောင်းတန်းတဲ့တရားလေးတစ်ချောင်းရဖို့ရန်ဖြစ်ပေါ်ရန်အတွက်မိကလေးကင်အပူပြီးပြီးတော့လူရပုံစံလေးသွင်းလို့ရသွားသလိုပါပဲဟောကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံတွေကိုပြိဿရင်အပူလေးပေးလိုက်သလိုပဲအကောင်းလေးတွေနဲ့ပြုပြင်လိုက်ပြီဆိုတာနဲ့ဌာနသီလသမာဓိပညာအတွက်လမ်းကြောင်းသုံးမျိုးဟာစုံပွားလာပါဘုရားကာယကံကောင်းနေသမထဘာဝနာဝိပဿနာဘာဝနာနဲ့ပြိလိုက်သမာဝစီကံကောင်းနေမနောကံကောင်းနေသမထဘာဝနာဝိပဿနာဘာဝနာမိအပူလေးနဲ့ကင်လိုက်သမားတဲ့ကာယဝစီကမနောကံလေးကောင်းတယ်သမထဘာဝနာဝိပဿနာဘာဝနာလေးပွားတယ်ဆိုတော့ဟောဒီမြားလေးဖြောင်းသွားသလိုပဲဟောဒီစိတ်တလေးလည်းဖြူစင်သန့်ရှင်းတဲ့အဆင့်ကိုရောက်လာပါပြီဖြူစင်သန့်ရှင်းတဲ့စိတ်ပိုင်ရှင်ဖြစ်လို့သမထလမ်းကြောင်းဝိပဿနာလမ်းကြောင်းကိုရောက်သွားပြီဆိုရင်နောက်ဆုံးအဆင့်ကပြိဿရေညာထိပ်မှာအဆင့်တင်လိုရာပြစ်ချက်ကိုရအောင်ပြစ်ထိအောင်ပြစ်ပြီဆိုရင်အဲ့ဒီသားတော့မကြနိုင်ဘူးလားမှန်ပါပါခင်ဗျာ။ဩအခုပြိဿညာထိပ်ကိုအဆင့်တင်တော့မယ်အဆင့်ကလေးတင်တော့ဘာနဲ့တင်မလဲ။ဟောဤခန္ဓာကိုယ်ဤအကုန်ဝေယဖြစ်တိုင်းဖြစ်တိုင်းမှာသိအောင်မှတ်နေတဲ့ကာယ ानु ပတ္တနာသတိပဋ္ဌာန်ဝေဒနာပူရာအိယနာရာကျင်နာကိတာခေရာတွေကိုသိအောင်မပီးနေတဲ့ဝေဒနာနုပသနာသတိပဋ္ဌာန်စိတ်တွေတွေးတာကျင်နာစဉ်းစားတာစိတ်ကူးရင်နာပြင်းပြင်းထွေထွေနဲ့အိတ်ရှင်နာတွေဖြစ်နေရင်မရိသေးသိအောင်မပီးနေတာကစိတ်တာနုပသနာသတိပဋ္ဌာန်သဘာဝတရားတွေကိုသဘာဝတိုင်းအတ္တိအတိုင်းရှိအောင်သိအောင်မနေတာကဓမ္မနုပသနာသတိပဋ္ဌာန်ပရိသေကာယကဝစီကမနောကံဤကောင်းလို့သီလဤဖြူစင်သမာဓိဤတည်ကြည်လာတဲ့ဟောဤသိရဲ့အပေါ်မှာသတိပဋ္ဌာန်တရားလေးပါအစိတ်ကလေးတွေများသင်ပြီးနိုင်ရင်ယုတ်တရားနာတရားရဲ့အဖြစ်အပျက်အကြောင်းအကျိုးတွေကိုမပြတ်မလတ်တတ်သက်သိပြီးလို့နာပါလိမ့်မယ်တဲ့ထားကြောင့်ဘုရားရှင်အဲ့ဒီအစဉ်လေးအဖြစ်များရောက်အောင်သွားနိုင်တယ်တနေ့လုံးကြီးမားစွာတို့ကျူးခဲ့တဲ့ကိလေသာစိတ်ဆိုးစိတ်မြင့်တွေဟာညာရကနေမတော်ဘူးလားမတော်ပါဘူးခင်ဗျာနေရကညော့မတော်ဘူးလားမတော်ပါဘူးခင်ဗျာညော့သွားပြီဆိုရင်ပြိဿသတ္တမလားပင်မမလားသတ္တပါဘူးခင်ဗျာသတ္တာလေဒါကြောင့်ဓမ္မေတကြံတွင်ဓမ္မေဆေးရစခန်းလေးမှာကိုသွားလို့ရတဲ့ရိတ်ကကိုအတွက်နေရာရှိတဲ့နေရာရောက်အောင်သွားပြီးတော့အချိန်ပြည့်ပြီပြန်လိုက်သမားဟုတ်လားဘာကြောင့်ဦးဇင်းတို့ဒီတရားဟောရတာလဲဆိုရင်ဝိပဿနာရဲ့ချမ်းသာဆိုတာကကိုယ်တိုင်အားထုတ်ဖို့ပြိဿရေသူများကိုပြောရတာလဲအရသာသိရှိရဲ့သူများကိုပေးရတဲ့အေးမှုတွေမှာလည်းအကောင်းဆုံးပေးဝေမှုဟာဝိပဿနာကြောင့်ရလာတဲ့အကျဉ်းမှုဖြစ်တယ်ဟုတ်လားဒါကြောင့်အချင်းကြီးလေးပြင်လိုက်ဖို့ပဲဦးဇင်းကတော့ဒီညာဟောဘာဖြစ်လို့လဲဆိုတော့ကျောက်ကဒီတရားကဆောင်းဖို့ပေးနေရတာအဘစေဒီတိုင်းတော့ပုံမိတ်နေရတော့ဒါနအကြောင်းဟောရင်လည်းကျုပ်တရားကြီးတွေဒီမှာကြီးတွေကတိပိသာသီလအကြောင်းလည်းပဲတိပိသာဖြစ်နေသွားဘာဝနာကိုအားထုတ်ခြင်းအောင်အားထုတ်ဖို့ဟောဖို့ရမှာဟုတ်လားဟောဒီတရားလေးကိုပရိသတ်နာရပြီးတဲ့အချိန်ပုဂ္ဂိုလ်ကိုစဉ်းစားကြည့်ဇမ္မာငါဒီအချိန်လေးတော့ရှိနေသေးတယ်အချိန်လေးတန်ဖို့ရှိရှိနဲ့ပြင်နေတဲ့ပုဂ္ဂိုလ်ဖြစ်ပြီလား
ကဲပြိဒါဌာနနေဒီတိုင်းမပြည့်ဘူးလားပြပါပါဗျာသီလနေဒီတိုင်းမဆောက်တည်ဘူးလားဆောက်ပါပါဗျာဘာဝနာတရားနေဒီတိုင်းမပွားဘူးလားပွားပါပါဗျာပွားတယ်သို့တော်ပြိဒါကြီးပွားတယ်ဆိုတာကစွန်းစွန်းတမန်အချိန်ပေးပြီးတော့ပွားနေတာလားနေ့စဉ်နေ့တိုင်းခဏလေးပဲအချိန်ပေးပြီးတော့ပွားနေတာပြပါပါဗျာခဏလေးအချိန်ပေးနည်းနည်းလေးပဲရမှာအများကြီးအချိန်ပေးတော့အများကြီးရပါဗျာအများကြီးရပါဗျာဒီတရားဥစဉ်ဟောနေတဲ့တရားမဟုတ်ဘူးပြိဋ္ဌာန်ဘယ်သူဟောတဲ့တရားလဲမိဂိယဘုံတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကဟောဒီတရားဒေသနာကိုအရှင်မိဂိယမထေရကွာကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တဲ့တရားတော်ပါမိဂိယမထေနဲ့မြတ်စွာဘုရားလည်းဘာကြောင့်ဒီတရားကိုအကြောင်းပြုခဲ့ရလဲဆိုရင်ရှင်တော်မြတ်ဘုရားနဲ့မိဂိယနဲ့ကိမိကာလယနာဆိုတဲ့တောင်းတန်းလေးမှာအတူတူသတင်းသုံးလို့ရဟုတ်လားအဲ့ဒီတောင်းတန်းလေးမှာအတူတူသတင်းသုံးနေတော့အရှင်မိဂိယမထေရကမြတ်စွာဘုရားရဲ့အလို့အကျွေးရမြတ်စွာဘုရားနဲ့ဆင်းတဲ့နှစ်ပါးပဲရှိပြည့်စုံရင်ဘယ်နှပါးရှိလဲနှစ်ပါးပဲရှိနှစ်ပါးပဲရှိတယ်အဲ့ဒီတောင်းတန်းလေးမှာမြတ်စွာဘုရားနဲ့မိဂိယနှစ်ပါးလည်းရှိတယ်တောင်းတန်းလေးမှာရှင်တော်မြတ်ဘုရားဆုံးဖို့ပေးရန်အတွက်မနီးမဝေးကသန္တုခာမဆိုတဲ့ရွာလေးကိုသွားပြီးတော့အရှင်မိဂိယကဆွမ်းနံကြွရတယ်ဆွမ်းနံကြွကြွပြီးလို့ရှင်ပြိဿကြီးရလာတဲ့ဆွမ်းလေးကိုအချိန်ကြီးတဲ့အခါလည်းပဲပြီးတယ်မမြင်လည်းပဲအဲ့ဒီနန္ဒီကတောအုပ်လေးမှာပဲဆွမ်းလေးဖုံးပေးပြီးတော့ဆွမ်းဖုံးပေးပြီးတဲ့အချိန်ရောက်တယ်အဲ့ဒီမှာအရှင်မေကြီးရမထေရအလကားကလေးဈေးညံလေးကြွားပြီးတော့ရှောက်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 ဟုတ်လားဈေးညံကြွားတဲ့အခါကျတော့မေကြီးရရဲ့စိတ်ထဲမှာသူကအပြင်းပြင်းအနေနဲ့ပဲရှောက်နေတာခန္ဓာကမှစဉ်ညို့နေတဲ့တောအုပ်ကြီးကလည်းအများကြီးတရားဥယျာဉ်ကြီးတွေကလည်းရှိတော့မေကြီးရမထေရကကြည့်ပြီးတော့ဟောဒီတော့အင်းကျန်းသာရတဲ့ရှုမောဝင်ကောင်းတဲ့တောတော်တန်းလေးဒီတရားဥယျာဉ်ကြီးတွေကသွားပြီးတော့တရားထဲမှာအားထုတ်ရရင်တော့ဘာတို့တရားနဲ့မြန်မြန်တွေ့နိုင်မယ်ထင်တယ်။တရားကိုကောင်းလိုက်တာကြည်လို့ကိုကောင်းလိုက်တာဆိုတဲ့စိတ်အစဉ်ကအရှင်မေကြီးရမထေရနေတိုင်းနေတိုင်းခံစားနေရ။ဟုတ်လား။ပြောကြတာဒီနေရာလေးမှာနည်းနည်းလေးပြောကြည့်လို့ပြိဿကြီးယောဂီတော်တော်များများကတရားအားထုတ်ခြင်းဘယ်လိုပဲတရားနေရဆိုပြီးတော့သွားခြင်းချင်းယောဂီရှိသလား။ရှိပါဗျာ။ဟမ်။အဲ့ကြောင်းကအချိန်ကောင်းလား။ပါရီဆွေစီစီလာလူပြက်လာဟာခုချိန်ကြီးစုံစမ်းနေရတာခဲ့နေနေလို့သွားရင်ဒူလဲဆိုင်နေဒူတကွက်တခါကောင်းရမယ်လေဟာလားပါအောင်မဟုတ်လားဟဲ့ဟောဒီမှာအရှင်မေကြီးကဖြစ်နေပုံပြောတာဟာဒူယောဂီတွေပြောသေးပါဟုတ်လားတခါတူဈဉ္ဉံကြွားပြီးဗိုက်ကလေးလေးလေးနဲ့ဈဉ္ဉံကြွားဒီနေရာမှာတရားအားထုတ်ဖို့တဲ့သူကလေခိုးကတော့ညွညွစိစိလေးကိုသွားပြီးတော့ငါဒီအဲ့ဒီတရားဥယင်တော့ညွညွစိစိလေးမှာသွားပြီးတော့တရားအားထုတ်ရရင်ကောင်းတယ်တော့ကလေးကလည်းตายาไล่ตาชุเจนตะเวกองไล่ตาพระสิทธิ์อเสรีจีจีเลเลยะเลซวยซวนกองกองนี่คงไม่ปี้ดออัธุไลยะเยสะกระเรกะปริตัยชั้นตาโกหญ่อนีนานะซีเยโกหญ่อนีนาชั้นตาหม่อมหญ่อราชั้นตาโกหญ่อนีนาอะกุเตียอัธุโกโลไตโตปี้ปี้ยิตาเยโกเนบยอยาอุเมปริตัยยิตาซะโลจิโดโดมะมะกะคุณะกะบยอเรอะเฉ็ดนี้ดิปายโกกะจันโกลาဟမ်ပူတိုင်းလေးအခန်းလေးလေးဟုတ်လားတကယ်ချင်းဒီငါရောက်တဲ့တွေပြန်နေရမယ်ဆိုရင်နဲ့အားထုတ်ခြင်းလိုက်တာမဟုတ်ဘူးရေအေးရလို့ဝမ်းနေစရာလဲကျုပ်တော်မှာပူတိုင်းထိုင်ခြင်းရှိသေးဘူးဟုတ်လားဟမ်အဲ့တော့ဒီနေ့ပြောချင်တာကတရားအားထုတ်ပြီးဆိုတာဘယ်နည်းလောက်ပဲကြားတယ်တကယ်မှဦးဇင်းကြောင့်လည်းယောဂီတွေဘလို့မှသိသိလို့များလို့စေမပြီးတဲ့လူတွေကလည်းယင်းကြီးတို့ဟောလာမှာပဲဟုတ်လားဘုရားပြည့်လာမှာပဲဒါတော့စေရုံမခိုင်းတော့လာလက်လာဟိအရင်လာတဲ့လူတွေကပြည့်မလာတဲ့လူမရှိပြန်ရပြီတော့ဒါလည်းမတတ်နိုင်ကြဘူးဟုတ်လားအဲ့တော့ပြိဿကြီးလာမှာပဲဆိုတာလေးကြီးပဲအခုချိန်လာမှာပဲညာမှာပဲပြိဿကလာမှာဟုတ်လားအောင်မလေးအကျိုးလေးတည့်ရကုန်သွားတဲ့အခါကျတော့ဘုံဘုံဘလို့မှမခိုင်းနိုင်ဘူးဟုတ်လားတော်လူမင်းကြီးလေးလုပ်ပါဦးဟုတ်လားဘာစီလေးပါအောင်လေတည့်ရခံရတဲ့ယူရိုပီယံကခုနှစ်ကတော့ပုံပြပြဟမ်အဲ့တော့ပြိဿကြီးလာမာဘင်းဆိုတာကအခုစခန်းမရောက်ခင်လာမာဘင်းအတန်းကြားနေတာ
အကျံအကျိုးလေးဟာလားဓမ္မဝင်အကျံလေးနှင်းရတော့ကုန်ပြီဆိုလို့ရှိရင်သူတို့အခန်းထဲမှာဝင်သွားလို့ရှိရင်ဟိုဈေးကိုယ်တော်နဲ့ဝင်သွားကြတာဟုတ်ကဲ့နော်ဟမ်အဲ့တော့ပြောကြတာကပြိဿနေတရားအားထုတ်မယ်ဆိုရင်လည်းအဲ့ဒါတွေအပေါ်တွေကိုအများကြီးမပြောလင့်နဲ့ဟုတ်လားအများကြီးမပြောလင့်နဲ့တော်တယ်မှာတရားအားထုတ်ကြတဲ့ယဟန်တော်မထေရကြီးတွေသူတော်ကောင်းကြီးတော်မှာရတဲ့ဆွမ်းလေးကိုအမိပြုပြီးတော့အရှင်ပြည်သူလိုသစ်ပင်အောင်မှာအားထုတ်လို့တရားတွေ့ခဲ့လေတာငါတို့လိုချမ်းသာတာလည်းသူများချက်ပြီးသားအရှင်သင်ဒီဝေဇရာလည်းမလို့လက်စည်းဇရာတော့မလို့သုခင်လေးနဲ့စားပြီးတော့အချိန်များဘုန်းကြီးမသိအောင်ခိုးအိမ်လိုတော့ရနေတာအဲ့ဒါကိုပဲပြိတ္တရေအာထုပ်ဖို့ကိုမင်းတို့တိုက်တော့နေရဟုတ်လားအဲ့တော့အိမ်မှာဆိုရင်ကဲမိုးလင်းတာနဲ့ဈေးမသွားရဘူးလားသွားပါပါဗျာတရားအာထုပ်တဲ့ယောဂီတွေကျုပ်ကျောင်းမှာဆိုသေးတော့ဈေးသွားဖို့နေနေတာသူတို့ချော့ပြီးဒီတစ်ချိန်လေးထိုင်နေအောင်နော်ဒီချိန်လေးစိတ်ကြည်နေတာဟာတရားတွေပြည်နေတဲ့ထိုင်အောင်ချော့ရတယ်ဗျာဘုန်းကြီးကပြင်းပွားဆင်းဟုတ်လားချောင်းဒီဘက်ကချောင်းဒီဘက်ကချောင်းဘုန်းကြီးကနောက်ကချောင်းနေမှာဒီဟိုတားရည်ရည်ပဲဘုန်းကြီးတော်ကြီးမလို့ချောင်းချောင်းပြီးတော့မလေးပဲပြန်နေဟုတ်လားပြန်တော့ပြန်တော့ခိုင်းရင်လေးလေးလေးနဲ့အောင်မဲ့ဆိုးတော့မဆိုးဘူးဟန်တော့ကောင်းတယ်သူနဲ့ကိုနဲ့မျက်နှာချင်းဆိုလို့ဆရာတော်တွေ့သွားပြီဆိုမှလေကိုလေးသူကြီးချာပြီးတော့ဘယ်လိုမှမခံနိုင်တော့သူအောက်ဆင်းရတော့ပဲပုံစံနဲ့ဘိုက်ကလေးလေးထားတော့ဘုန်းကြီးကဘာမှပြောရမလို့ဟုတ်တော်လိုက်တာဟုတ်ဒါမျိုးလည်းရှိဘူးပါလေဟုတ်လားအဲ့တော့တရားအားထုတ်မယ်ဆိုရင်လည်းအဲ့ဒီအပူမျော်လေးပြည့်နေတယ်ဟုတ်လား discount တွေသိပ်ပြီးတော့မထားနဲ့မပြောနဲ့ဟုတ်လားရွတ်ရွတ်ချွန်ချွန်ပေါ့တစ်နှစ်လုံးနေခဲ့တဲ့365ရက်မှာဟာဒီ9ရက်ကျော်လိုက်ရက်ပေါင်း360မှာပါနေလို့ခဲ့ဟာအခုဆိုလို့ကျုပ်ကမပြောပါဘူးဟုတ်လားဘာတွေလဲပြောခဲ့တယ်ကိလေသာဟုတ်လား9နာရီတက္ကမပြောရပြန်တယ်9နာရီခွဲလောက်ကြတော့ပြောရပြန်တယ်တက္ကမကြီးကပြောတဲ့အချိန်ပြီးသွားတော့တက္ကမကြီးလေးကလည်းစနေတနင်္ဂနွေရောက်တော့ဘုံတိုင်းကျင်းလို့ပြောကြပြန်တယ်ပြောလိုက်ကြတာအမလီအတိုင်ဖောက်ကိုညီလို့ဟုတ်လားအဲ့ဒီကနေတက္ကမနဲ့ပြိဿညပြောပြီးတော့ပြီးရောက်တော့ဘုံလေးတဲ့အခါညနေပိုင်းရောက်တဲ့အခါကျတော့တက္ကမကြီးကတက္ကမကြီးတွေကနှလုံးလုံးလုံးနဲ့ပြောတယ်တရားကြီးကြီးကတော့တလုံးလေးနဲ့ပြောတယ်ဟုတ်ပြောလာလိုက်တာတစ်နှစ်လုံးရပေါင်း360တော်ပြီဘောဒီ9ရက်လေးတော့အဲ့ဒါလေးခဏချန်ဆန်းလိုက်လို့လေဟုတ်တယ်မလား discount နေမတောင်းဘူးလားဒီတော့ကတ်နေလာတာတကယ်လာကြရအောင်လားအဲ့ဒီမှာလေဒီနေ့ကတော့ကျုပ်ကစောင့်မစောင့်ပါအကြောင်းရုံးရိတ်ကဖွင့်နေလေအကြောင်းပေါက်ကလေပါလာပါရဲ့ချင်းအကုန်စစ်တွေ့သမျှစားကြရမှာအကုန်သိဟုတ်လားပြီးရတဲ့ဓာတိမှာခန်းပြီးစတုတ်တယ်ဟမ်ယောဂီတွေပစ္စည်းများဆိုပြီးဟုတ်လားတာလိုက်ကြတာအချင်းချင်းနဲ့အိတ်ကြီးအိတ်ငယ်နဲ့လေနာမကငါရဲ့သူတို့ကြည့်ရင်ငါကြောင့်လည်းပြီးရှိလာကြတာတော့မသိဘူးလားအသာစောင့်ကြည့်ပြန်လေမစရင်အချိန်ကြီးတော့မကောင်းဘူးဒါပြန်နေရာလူမလို့စောင့်ကြည့်နေရတာဒါလိုက်တာအကြီးအငယ်နဲ့ပြီးတော့ပြိတ္တရေမုံမုံကလည်းအကြီးအသေးတချို့ကအော်ရာပါထားနေတယ်ဓမ္မစီသားကြောင့်ကောင်းနေကြော်ခဲ့ဓမ္မလက်ပတ်ထုတ်ခဲ့မဲ့ဒုက္ခရဲ့ဟုတ်လားဓမ္မငချောင်းဖူးခဲ့မဲ့ဒုက္ခရဲ့ဟုတ်လားမနေ့ကလည်းပြိတ္တစားပြီးအမေသူတို့မှတော်တော်အမှတ်နဲ့စားပြီးတော့နည်းနည်းလေးပဲကြောင်ရင်းတဲ့ပုံစံနဲ့သစုံလေးနှစုံလေးတော့ဘယ်ဟုတ်လဲအခန်းထဲလာကျတော့ခိုးတုတ်နေတယ်ဟုတ်လားစုပေါင်းပြီးတော့ဟုတ်လားအဲ့ဒါအဲ့တော့ပြိတ္တအဲ့ဒါမျိုးတွေကိုညှို့နဲ့မလာနဲ့ဟုတ်လားအစိုးကြီးတဲ့ကဒီစိတ်တွေဖယ်ထားရွရွချွန်ချွန်အားထုတ်ဖို့စဉ်းစားတာဟုတ်တယ်မလားတရားစခန်းတော့မသွားဘူးလားသွားပါရဲ့ခဒါတရားအားနဲ့နေရာတွေ့ပါမလားသွားပါရဲ့အားတွေ့တယ်အာတို့ရတဲ့ကွာကိုသိဟုတ်လားဟမ်ဒါကြောင့်မိမိရဲ့ယုတ်တရားနဲ့တရားကိုရှုပ်ဝါဖို့ရအတွက်ရိတ်တာတွေကလည်းအစဉ်သင့်ရှိနေပါလေမိမိစွမ်းနိုင်တဲ့ဤစနစ်တွေနဲ့မိမိသိနိုင်တဲ့နေရာလေးမှာသွားပြီးတော့ကြိုးစားလို့အထုပါတယ်ဟောဒီမှာအရှင်မေကြီးကမတည်ဖြစ်နေပုံကဆွမ်းကပြန်တိုင်းပြန်တိုင်းဆွမ်းလေးဖုံးပြီးဒီနေရာမှာဈေးညက်လေးကြွားပြီးတော့ခန္ဓာနာကစိတ်ညွတ်နေတဲ့တောအုပ်လေးကြည့်ပြီးတော့အရှင်ကြီးအရှင်မေကြီးကမထေရသဘောတည်းကြပြီးတော့တာယာလိုက်တဲ့တောအုပ်လေးကသွားပြီးတော့တရားအထုံးမှပဲဆိုတဲ့ကတာယာနေတာဟာပြိတ္တရဲ့ကိလေသာပါလားကပါပါပါဘုရားသွားတယ်ကသွားပြီဆိုတဲ့ကကိလေသာတုံးတွင်းနေဟာအဲ့တော့ကြောင်းရောက်တော့မြတ်စွာဘုရားကိုဆွမ်းတယ်အရှင်ဘုရားတိရောဒီသံဒုက္ခမယွာရနေဆွမ်းတံပြန်ကြွလာတဲ့အချိန်တိုင်းမှာစိတ်ညွညွနဲ့တောအသေးတောလေးကိုအမြဲတမ်းတွေ့ကြရပါလေမြတ်စွာဘုရားတိရောဒီအဲ့ဒီအသေးတော
ောင်းလေးပါတပါးဒီသွားပြီးတော့တရားဓမ္မအထုလိုပါလေတတိယတော်ကိုခွင့်ပြုတော်မူပါမြတ်စွာဘုရားဖြင့်ရှင်တော်မြတ်ဘုရားရဲ့ဌာမောက်မှာသွားပြီးတော့တရားဓမ္မတပါးလေးအထုခွင့်ပြုဖို့ရန်အတွက်ခွင့်တော်ဘုရားမြတ်စွာဘုရားကသိနေပြီဟဲ့မိဂီယာဒီတော်လုံးမှာငါကိုလုံသေးတဲ့ယဟန်ဆိုလို့မင်းတပါးပဲရှိတယ်ကွယ်ဒီတော့နောက်ထပ်ပြုစုလုံသေးမဲ့ယဟန်တပါးမလာခင်တော့မင်းခဏလေးသီးခံပြီးတော့ငါကိုလုံသေးပြီးနေပါဦးကွာယဟန်တပါးနောက်ထပ်ရောက်လာရင်မင်းသွားရင်လည်းအဲ့ဒီတော်လေးသွားနိုင်ပါတယ်ဆိုတော့အရှင်မေဂိယရဲ့စိတ်အစဉ်ကခိလေသာကြီးတွန်းမိုးနေပြီတာယာရှုမိုးဝဲကောင်းတဲ့ဒီတော်လေးကိုသူရောက်အောင်သွားခြင်းနေပြီဆိုတော့ရသော်ဘုရားကိုပါပြန်လျှောက်တဲ့မှန်ရှင်ဘုရားအရှင်ဘုရားကတော့ဖြစ်စီရပတ်စီရဘာမှမလို့ခိလေသာကင်းတဲ့ဘုရားရှင်စီအေကံဖြစ်နေပြီဆိုတော့တပည့်တော်ရဲ့ခိလေသာကင်းရောင်တရားဓမ္မအားထုတ်မဲ့အလုပ်မှာအရှင်ဘုရားအာမမိနိုင်လို့ဘုရားဗျာမိဂိယမထေရကုန်ကိန်းတဲ့တည်းဟုတ်လားဒီရောမြတ်စွာဘုရားလည်းကဲကဲကဲရှင်းတာမင်းဒီနောက်တော်မှငါ့ကိုဆန့်ကျင်လို့ပြောနေတော့မင်းအားထုတ်ခြင်းအဲ့ဒီတော့တော့ပြီးတော့အားထုတ်ပြီးတော့ဟုတ်လားအရှင်မေဂိယမထေရကိုမြတ်စွာဘုရားခွင့်ပေးလိုက်။ရှင်တော်မြတ်ဘုရားရဲ့တန်တော်ဘောင်းကနေခွင့်ရပြီဆိုတဲ့အရှင်မေဂိယမထေရမြတ်စွာဘုရားရဲ့ခွင့်ရတဲ့အချိန်ကစတဲ့လို့အဲ့ဒီတရားတို့ဥယင်တော်နေမှာတော့ပြီးတော့အထုလိုက်တာ။တရားအထုပါပြီဆိုတဲ့ကသူ့စိတ်အစဉ်မှာဘာတွေတောင်းကြတယ်မဟာရအာယုကဘုံတွေကိုခံစားပေါ်ရအတွက်အမြဲတမ်းတွေးကြံနေတဲ့ကာမဝိတ္တတိတွေးသည်များလူတွေတွေးသည်များတိရိစ္ဆာန်တွေအပေါ်မှာမြင့်စေခြင်းသက်ပြခြင်းနေတဲ့ယာပါဒဝိကိတဝိတ္တတိယာပါဒဝိတ္တတိဝိဟိတဝိတ္တတိကသူ့ကိုနှောက်ယှက်လို့ဖြည့်ဆည်းလိုက်တာဥပမာဥစဉ်တို့မဟာသတိပဒမဟာစီကြီးတဲ့ဆိုတော့ဖောင်းနေပိနေတော့မှတ်နေတာပဲဖောင်းနေပိနေဖောင်းနေပိနေမှတ်နေတယ်မှတ်ပေမှတ်ညာတော်နေပဲပြိဿနေသူတဏ္ဍာမှာအဲ့ဒီကာမဝိတ္တကာမဂုဏ်အကြောင်းတွေတွေးနေတယ်ဉာဏ်ပါဒဝိတ္တဒုရီသတ္တဝါတွေပြိဿနေကိုညင်းစေတာတွေတွေးနေတယ်ဝိညာဝိတ္တသတ်ပြတ်တာတွေကိုပဲတွေးပြီးနေတဲ့အခါဒီလောက်ဝိပြတ်ကြီးများနေတဲ့ဘေဂိယရဲ့စိတ်အစဉ်မှာတရားဓမ္မတွေတွေးပါမှာတွေးပါဘူးမတွေ့သေးဘူး။တရားဓမ္မတွေမတွေ့သေးသေးမိဂိယစိတ်တည်းကဒေါသတွေပေါက်ကွဲနေသေး။ပေါက်ကွဲလာတဲ့အခါကျတော့မှတ်ပြီးဟုတ်လား။ဖောင်းနေပေနေမှတ်မှတ်ရစီတဲ့စိတ်တွေကကာမဝိတ္တ၊ဇာဘာတဝိတ္တ၊ဝိတ္တတွေဝင်လာတော့ဟာဖောင်းနေပေနေကဲတွေးကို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 အာနေကြည့်ပြီးတော့တွေးတယ်တွေးတယ်နေမှတ်နေတဲ့အခါကျတော့ပြိဿနဲ့မှတ်နေတာကတော့တရားပဲ။သူ့စိတ်နဲ့သူ့ဒေါသနဲ့ပြန်ပြီးတော့ပင်ပန်းမနေဘူး။မှန်ပါပါခင်ဗျာ။ပင်ပန်းနေဒီတော့ပြိဿရေကိလေသာအာယုကာမဂုဏ်အများကြီးရဲ့မှာပျော်ပွေးလာခဲ့တဲ့တနည်းလုံးမှာရက်ကောင်360လောက်355ရက်လောက်ပျော်ပွေးပြီးတော့မှာဘာရဲ့စကံဆင်းရဲစကံတွေဝင်တဲ့အချိန်မှလည်းပဲဒါဥစဉ်ကကြိုပွက်အနေနဲ့ပြောခဲ့တာပါဟုတ်လားစိတ်ကြီးအလိုမပြည့်ရင်ပြိဿဒေါသဖြစ်နေရင်အချိန်ကြီးတန်ဖိုးရော့မသွားဘူးလားဟုတ်ပါပါခင်ဗျာကျတော့လေကာမဝိတ္တပြဘာဒဝိတ္တဝိသဝိတ္တတိနှုတ်ဆက်ဖြည့်စည်ခံရတဲ့အခါအရှင်မေဂိယရဲ့စိတ်အစဉ်တွေကတကြည်တကြည်နဲ့မြင်တွန်းလို့လာပြီးအုံမလီအောဘုကောင်းလိုက်တာငါမှာထပ်တဲ့သရတရားတွေရှိပါရဲ့ခင်ဗျာငါရှုမှတ်နေတဲ့ရှုမှတ်နေတိုင်းမှာဖြစ်ငါရဲ့စိတ်အစဉ်မှာကာမဝိတ္တတိကပေါ်လာတယ်ဗျာဘာဒဝိတ္တတိကပေါ်လာတယ်ဝိဟိတဝိတ္တတိကပေါ်လာတယ်ဘယ်လိုမှမှတ်လို့မရဘူးလားစိတ်ဓာတ်တွေမကြနိုင်ဘူးလားအခုပဲပြိဿမှန်မှန်လေးပြောကြည့်အခုလိုဝိပဿနာများတဲ့တရားလေးများဟောရင်တို့ပြိဿပြင်းသလားမပြင်းဘူးလားပြင်းပါဘူးခင်ဗျာအော်ရှိရတော့မမြင်ပါဘူးလေနောက်ကပြိဿစဉ်းစားတော့ဦးစင်းတို့လည်းခေါ်ကြတာကမြူးမြူးတရားလေးတွေခေါ်နေတယ်သူတို့သိတဲ့မြူးတိုင်းလည်းပဲတန်မိုးနဲ့အကြီးကြီးကမှတကယ်အတုံးလိုက်ခင်းလိုက်ကြီးဟုတ်တယ်မလားအကြီးကြီးမှမနေဘူးလားမှန်ပါပါခင်ဗျာလုံလားမလုံဘူးလားနေဟောင်းကအကြီးကြီးနှစ်သိမ့်မပေါင်းတော့တချို့ကမလေးကြမ်းအတက်လေးရောက်ပြီးဆိုအင်းကြီးကရည်စည်းချဟုတ်လားဘာနဲ့သွားတူနေလဲဟိန္ဒူတွေယူတယ်သွားတူနေတာဟုတ်လားသူစတဲ့ဗာရာဏစီမြို့မှာကျောင်းတက်ခဲ့တယ်။ဒေါက်ထရိတ်လုပ်တဲ့အခါကျဗာရာဏစီဆန်စကရစ်ယူနီဗာစီတီမှာလုပ်ခဲ့တယ်။ဟုတ်လား
အာရဏသီဆိုတာအိန္ဒိယမှာရှိတဲ့ဟိန္ဒူဘာသာဝင်တွေအထွတ်မြတ်ထားရမျိုးပါရဏသီမြစ်ခေနာကြီးကိုမချိုးဘူးဆိုရင်အဲ့ဒီဟိန္ဒူဘာသာဝင်ကသိပြီးတော့အဆင်မရှိသေးဘူးဟုတ်လားရေကျိုးစိတ်အခုဆိုရင်80လောက်ရှိတယ်ဇက်မြင့်တွေကဟိုးအထက်ကနေချိုးလာတယ်ဟိုးဇက်တိတ်တွေကအောက်ဆုံးမှချိုးရတယ်ဒီကျိုးသိခေါ်အဲ့မှာ80လောက်မှာပြိတ္တိုက်ချိုးနေတာကဟာမြင်မကောင်းဘူးလူကိုချက်ပိတ်နေအောင်အိုးအိုးထားတာချိုးတာဟဲ့ချင်းချိုးလဲဆိုရင်အလုံးချမ်းနဲ့ဒီစိမ့်မှာဇန်နဝါရီမှာချိုးတာဟုတ်လားဟာအငွေ့တွေတထောင်းထောင်းနဲ့ထွက်ပြီးတော့မင်းတို့ဘာဖြစ်လို့ဒီလောက်ချမ်းတဲ့ရာသီကြီးမှာဘာလို့ဒီရင်သာအစိုးရ3နိုင်4နိုင်ချိုးရတာလဲဟာပြောတယ်ဗျာတို့နှလုံးသားရဲ့ဒုစိတ်ဓာတ်မှာခိနေတဲ့ကြည်လင်တာကိုတဲ့ဟောဒီခိညာမြင့်ရင်မလခင်စောစောရည်ချိုးနိုင်မှပြောင်းတာတဲ့ကြည်လင်တာပြောင်းစီတဲ့ရည်ချင်းလို့တို့ဟိန္ဒူဘာသာဝင်တွေကကြည်လင်တာကိုညာစီတာကြည်လင်တာအဲ့ဒီလိုစီလို့ပြောင်းသွားတာပြောင်းပါဗျာတို့အယူဝါဒနဲ့ယူတာကတော့ဒါဥစဉ်တို့အပြည့်မပြောလို့ပါဘာသာတရားတစ်ခုအရာဘာမှမပြောလို့ပါကျွတ်ဗုဒ္ဓဘာသာတွေကဘုအဲ့ဒီပုံစံမျိုးဖြစ်နေဘူးလားဖြစ်နေပါဗျာနေဟောင်းကအငြိအကြီးတွေပါမှာဆိုလို့ချင်းတော်လေးကောင်းလေးတစ်နေ့လုံးမလျှော်ခဲ့တာအဲ့ဒီနေ့ကျရင်ဆက်ပြန်နဲ့ပြုတ်ပြီးတော့လျှော်ကြပါပြီတစ်နေ့လုံးအိမ်လေးကြံမတိုက်ခဲ့တဲ့ပုံကိုယ်လေးကဆက်ပြန်ရည်လေးနဲ့စီလို့ကြံနေတိုက်ကြပါပြီဘာဖြစ်လို့လဲဆိုတော့နေဟောင်းကဟာလေးနေ့တိပါလို့မဖြစ်ဘူးတဲ့ဟုတ်လားအဲ့ဒီကျန်းလေးကအငြိအကြီးအဲ့ဒီအဝတ်စားလေးကအငြိအကြီးကပြိတ္တိုက်ရဲ့ခေါရီစိတ်ဓာတ်မှာကတ်နေတဲ့အငြိအကြီးတော့ဆိုးရပါဘူးဆိုးပါဘူးမဆိုးဘူးဒါကြောင့်စိတ်အငြိအကြီးကိုပဲစင်အောင်စည်းစမ်းပါလောကမျက်စိနဲ့မြင်နိုင်တဲ့ပြိတ္တိုက်ရဲ့အငြိအကြီးဆိုတာကကိုမလျော်သေးပဲဟိုမှာဒီလိုတော့ကိုလျှော်လို့ရပါလေမရဘူးလားရပါတယ်ဗျာအေးဒါကြောင့်အလျော်မှန်းမနေဘူးလားမှန်ပါဗျာခေါရီမှာခိလေသာတွေတောင်းကြံနေတဲ့အရှင်မေဂိယမထေရကာမဝိတ္တပြဘာဒဝိတ္တဝိဟိတဝိတ္တတိကနှိမ့်ဆက်ခံရတဲ့အခါစိတ်ဓာတ်တွေထိလန့်လာပြီအာထုလို့မရတော့ဘူးတခါတည်းကြောင်းကိုမြတ်စွာဘုရားရှိတဲ့ကျော်ရံလေးကိုပြန်မြတ်စွာဘုရားကသိလိုက်တယ်အာမေဂိယကပြန်လာတယ်ဒီတော့မင်းရဲ့ चित्त သင်္ကေတတရားဓမ္မနဲ့ရှုမှတ်ပွားများအားထုတ်ရတာအရှင်ပြည့်ရဲ့လားဟုတ်လားပြည့်ရဲ့လားဆိုတော့ကိလေသာမေးလိုက်တာဒုပိဋကဖြည့်ရှင်းစံအရှင်မေကြီးကတရားအားထုတ်တာအရှင်ပြည့်ရဲ့လားပြည့်ပါဗျာဟာဒီနေ့စက်ကိလေသာမေးတာကိလေသာနဲ့ဝိတ္တတွေနှိမ့်စက်မနေဘူးလားနှိမ့်စက်နေတယ်ဟုတ်လားအခုလည်းပဲပါလိုက်ပြီဒေယိတာပဲသွားဝင်ဝင်သွားလာတာစင်ရင်းသွားလာဆိုင်အကြောင်းတွေအိမ်အကြောင်းတွေဈေးအကြောင်းတွေဒကာကြီးအကြောင်းတွေဒကာမကြီးအကြောင်းတွေဒကာလေးအကြောင်းတွေဒကာမလေးအကြောင်းတွေဘာမှတွေးမနေနဲ့ဟုတ်လားအဲ့တော့တွေးပြီးတော့အဲ့ဒါကြီးတွေပဲမှတ်နေရတာလေအချင်းကုန်မသွားဘူးလားကုန်ပါပါခင်ဗျာကုန်သွားတော့လေရသော်ဘုရားကမေတ္တာကိုမေးတယ်ဟဲ့တရားတွေးလားမှန်တော့ပါသတိတော်ဗျာထပ်တာတဲ့ကရာတရားနဲ့လာပြီးတော့အာထုတ်တာနဲ့တကယ်ကိုအမှန်အထုတ်ပါတယ်။တတိယရဲ့စိတ်အစဉ်မှာကာမဝိတ္တဆိုတဲ့ကာမဂုဏ်အာယုန်တွေကိုတွေးကြံတာတွေကလည်းပေါ်လာပြန်တယ်။ပြာပါဒဝိတ္တလို့ခေါ်တဲ့ဉာဏ်စင်းနေတဲ့စိတ်ဓာတ်တွေကလည်းပေါ်လာပြန်တယ်။ဝိဟိတပြာပါဒဝိတ္တလို့ခေါ်တဲ့တတ္တဝါတွေကိုရိုက်ဖို့ဖြည့်စည်နေရတယ်လို့ပေါ်လာပြန်တယ်။ဝိဟိတဝိတ္တလို့ခေါ်တဲ့တတ္တဝါတွေကိုဉာဏ်စင်းပြန်နေတာကလည်းပေါ်လာပြန်လေဒီတော့မှမြတ်စွာဘုရားကမိဂိယမထေရကိုမေးဧရှင်သာမင်းကိုငါဘုရားကတပါးလည်းရှိလို့မတော်ပါနဲ့လို့ပြောတာမင်းကဇောတိထွက်သွားတာကိုကွာမင်းအဲ့ဒီနေရာတရားတော်အားထုတ်လို့မင်းအတွက်တရားမတွေ့နိုင်တာငါဘုရားသိတယ်အဲ့ဒီတော့မှမြတ်စွာဘုရားကမိဂိယကိုလူရင်းလူရှင်မေးလိုက်တယ်မင်းဟာအဲ့ဒီနေရာမှာတစ်ချိန်သောကာလတုန်းကတိုင်းပြည်အုပ်ချုပ်တဲ့ရှင်မင်းကြီးအဖြစ်နဲ့ခီးနန်းဆက်ပြီးတော့မင်းလုပ်ခဲ့တဲ့နေရာအဲ့ဒီနေရာတော်လေးကမေဂိယမတိမလုပ်ခဲ့တဲ့နေရာလေရှင်မင်းလုပ်ခဲ့တဲ့နေရာရှင်မင်းလုပ်ခဲ့တဲ့နေရာဆိုပြိဿရေဟမ်စဉ်းစားကြည့်ပေါ့ကာမဝိတ္တရှင်မင်းကြီးကာမဂုဏ်အာရုံမခံစားဘူးလားမခံပါဘူးဗျာရှင်မင်းကြီးပြောတာကဟုတ်လားဘယ်လိုမင်းကြီးလို့အုပ်စုပေါ့ဗျာဟုတ်လားရှင်မင်းကြီးကာမဂုဏ်အာရုံတွေခံစားတဲ့အခါကျတော့ကာမဂုဏ်အာရုံတွေဘလောက်ခံစားခဲ့လဲအဲ့ဒီတော့ကပြင်းပြင်းထန်ထန်ဆွဲဆွဲလန်းလန်းခံစားခဲ့တဲ့စိတ်အယိုင်းကပြိဿရေဘလောက်ရှင်လဲမှာကိန်းတာလဲဆိုရင်ဒီနေရာမှာတရားပြန်ထိုင်တော့ရှင်မင်းစိတ်ပြန်မောင်းအောင်ပြီးအဲ့ဒါနေပြန်တွေးတာဟုတ်လားတို့ပြိတ္တအဲ့ဒါရှင်မင်းလားပြည်ရလားကိုယ့်အကူတရားထိုင်ရသိနေပြီဟုတ်လား
ကာမောအာယုန်လေးပြန်တွေးပြန်ရတဲ့အခါကျတော့တိုင်းသူပြည်သားတွေနဲ့ဆက်ဆံတဲ့နေရာခိုးနိုင်ငံဒီနိုင်ငံဆက်ဆံတဲ့နေရာမှာတက်ပြက်ခရတာတွေညင်စေခရတာတွေပုတ်ခတ်ခရတာတွေရိုက်သက်ခရတာတွေရှိခဲ့လို့လည်းအတွက်ကြောင့်အဲဒီတော့ကမြောင်မြောင်များများပျော်ပါခဲ့တဲ့အဲ့ဒီစရိုင်းတွေကဒီဘဝတရားအထုတ်ပြန်တော့ယာပါဒဝိတ္တဝိဟိဏဝိတ္တအနေနဲ့သူထံကိုပြန်ပြီးတော့နှိမ့်ဆက်နေတာကဲဘဝကပါလာတဲ့တန်ရောစင်တွေကကြောက်စရာမကောင်းဘူး။ကောင်းပါရဲ့ဗျာ။တချိန်လုံးကဒီနေရာမှာရှင်ပင်ဖြစ်ပြီးတော့ကာမဂုဏ်အာယုံခံစားခဲ့တာတွေ၊ညှင်းဆဲခဲ့တာတွေ၊တက်ဖြတ်ခဲ့တာတွေကအခုတရားဓမ္မအာထုတ်တော့အကုန်ပြန်ပြီးတော့ပေါ်လာတဲ့အခါမှာမိမိရဲ့စိတ်အစဉ်မှာတရားဓမ္မအာထုတ်လို့ရရတာ။မရဘူးမရဘူးဒါကြောင့်ပြဆောင်ပြရတာအဲ့ဒီအချိန်ကမှာမေလိယမထေရကိုစောစောလုံးကဦးဇင်းတရားအစမှာရွတ်တဲ့ခန္ဓာလေးနဲ့ဟောတာချစ်သာတဲ့မင်းတို့ရနေတဲ့ဟောဒီစိတ်ရင်းစိတ်နေတွေကအမြဲတမ်းကြံ့ကြံ့တန်းတန်းဖြစ်နေတဲ့အတော့ကြောင့်နှူးညံ့သိမ်ဝေးအောင်ထိတွေ့သိမ်သွင်းတဲ့နေရာမှာလေးဓမ္မများဓမ္မလိုပဲတစ်စင်ပြီးတစ်စင်ပြုတ်ပြင်းပြောင်းလဲပြေးလိုက်မှရတယ်။တစ်စင်ပြီးတစ်စင်ပြုတ်ပြင်းပြောင်းလဲပြေးလိုက်ခဲ့ရင်တော့မင်းတို့ရဲ့စိတ်ရင်းစိတ်နေတွေကဖြူစင်တန်ရှင်းတဲ့တရားတွေဖြူစင်တန်ရှင်းတဲ့စိတ်အကောင်းတွေဘဝရောက်လာပါလေ။ဟာနနသဗ္ဗနစိတံဒုရခန္တုနိဝရယံကုသောကရောတိမေတံဝိဥတုကာရောဝတိသနံဟာနနငါးပြအာယုကဘဂုံတရားတို့၌တုံလုံးချင်းရှိသသောသဗ္ဗနံငါးပြအာယုကဘဂုံတို့ရဲ့အပေါ်၌လောလီပေါင်းများမောင်မတဲ့စေရင်စိတ်ရဲ့ရှိပေသသောဒုရခန္တုလေပြောမွေမူရန်ဆံဆောင်သိမူရန်ခင်စွာသတ်တော်ဒုနိဝရယံဆဉ္ဇဘအာယုန်နဲ့တွေ့တဲ့အခါမျိုးမှာခြင်းထိမ့်သိမူရန်တမ်းမြင်မူရန်လုံးကိုခင်စွာသတ်တော်စိတ်ကြံမောက်မောက်မမသန္တရာတခွေလင်းကမှားတဲ့ခွေစင်ရင်စိတ်ရည်တွေကိုဥဇုံကာယကံဝစီကံမနောကံနဲ့အစာထားပြီးတော့ကြီးကျယ်ခြင်းညာကျောက်မှတဲ့စိတ်ထားအဆင့်ကိုရအောင်ကရောတိကောင်းစွာမသွေပြုအပ်ပါပေ၏လေသမားသည်မိမိပြုလုံးမဲ့လေးကိုဖြောင်းတန်းအောင်စင်ကြယ်အောင်ကျွမ်းသာပြီးတော့ဆွမ်းဆောင်လိုက်သလိုပါပဲဟောဤလောကယေမန္တုဖြစ်ကြတဲ့အာလုံးသောဒုက္ခရမဘောသူတော်ကောင်းတို့သည်လည်းပဲဒုနိဝရယံဒုရခံဒုနိဝရယံမေတ္တဝီကြောင့်ကျုပ်သိနေပညာရှင်ဖြစ်ကြတဲ့အာလုံးသောဒုရခရမဘောသူတော်ကောင်းတို့သည်လည်းပဲဥဇောင်းမိမိရဲ့စိတ်အစဉ်မှတနစ်ပတ်လုံးညင်သွန်းလာတဲ့စိတ်ရဲ့စိတ်ဆိုးစိတ်အညံ့သာတွေကိုကရောတိဒါနသီလတစင်ကျော်ယုတ်တရားနဲ့တရားအပေါ်မှာရှုမှတ်ပွားများနိုင်တဲ့ဘာဝနာတရားဖြင့်ကောင်းစွာမှတွေ့ကြိုးစား၍ပြုပြင်ရကိုရာသတိအေရှင်တော်မြတ်ဘုရားကဟောဒီခါဒါလေးကိုဟောကြားပြီးတော့ရိုင်းနေတဲ့စိတ်ဓာတ်တွေကိုပြုပြင်ဖို့ရန်ဟောကြားလိုက်တာအဲ့ဒီအချိန်ကျမှရှင်တော်မြတ်ဘုရားတရားကိုနာကြားရင်းနဲ့စောစောကထက်ခံကောင်းနေတဲ့စိတ်ဓာတ်တွေရှိထားတဲ့အရှင်မေဂိယမထေရဒေသနာဝါသနေ့မြတ်စွာဘုရားရဲ့တရားဒေသနာဆုံးသွားတဲ့အချိန်မှာတော့သောတာပတ္တိဖလေသောတာပတ္တိကို၌ပဋိဋ္ဌာဟိတည်ခဲ့ပါပြီသောတာပန်အစဉ်အဲ့ဒီကြမှာရောက်တာဟုတ်လားအဲကြောင့်အာလုံးဒုရဂရမပေါင်းသူတော်ကောင်းတွေကိုဒီကနေ့အချိန်ကြီးလေးပြင်ဖို့ရအတွက်ရေရောက်ဖြစ်တဲ့ရွှွညုံအညစ်ကြီးကိုတော့ရေနဲ့စီးရင်ပြောင်းစင်ဆန့်ရှင်းသွားတယ်လို့ပဲနဲ့အကုသိုလ်စိတ်ကြောင့်တနည်းလုံးဖြစ်ခဲ့တယ်အကုသိုလ်ကာယကံဝစီကံမနောကံလေအကုသိုလ်စိတ်ဆိုးစိတ်ညစ်တွေကိုဟောဒီအာလက်တဲ့ရက်တွေမှာတို့ပြိတ္တကုသိုလ်စိတ်ခါစိတ်ရက်တွေနဲ့မဟာသတိပဋ္ဌာန်ရေစင်ရေအေးနဲ့ဆီးလိုက်သမ်းပါတဲ့ပြိတ္တအချိန်လေးပြင်လိုက်မရဘူးလားရပါပါဘုရားဒါကြောင့်အချိန်လေးပြင်လိုက်ပါလို့တိုက်တွန်းရင်းနဲ့
ဒီကနေ့ဘုရားအစီအစဉ်မရှိဒီတရားလေးလည်းဟောပေးကြရပါလေဟုတ်လားဒေတိတံလူတ္တဗုဒ္ဓေနာသုနေတံဝါဓမ္မဒေသနာသဗ္ဗိနန္ဒနာစေတေနံဘာလူသာဒုတိပါသနာသာရဝတ္တယနာနာကြပါလေမြာရဗမံပုဂ္ဂလောကောတောတုံမီသင်သူရောကောအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသူဒ္ဓပြာပြာကိုပြီးစွာတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီးဤသန္ဒီကံအထာသောမဒေသိတံသစ္စခံဘောကြာသောဤမဓမ္မသေရဏံအချိန်မီနေမှအခွင့်ရလုံးနေမှဖြင့်တနည်းပါလုံးကျင်လေရတဲ့မကောင်းတဲ့စိတ်ဆိုးစိတ်ညစ်နေပေတဲ့ကစိတ်သာစိတ်ရှင်လေးတွေကိုရဖို့ရန်ရည်တံတိုက်တွန်းတဲ့ဤတရားသေရဏတော်မြတ်ကိုသူနေတံဝါကောသောယုတိနာကြကြဘုံမြင့်ကြီးဖြစ်၍အဘိနန္ဒနာစိတ်တေနာအလုံးနှစ်သာရှင်လံဝံမြောက်ဝံသာပိဋိခြားကြကုန်လျက်အဘိနန္ဒနာစိတ်တေနာဟောရီကိုယ်တော်တရားအထုတ်ကိုလည်းဟောတယ်သူကြောင့်မှလည်းပဲရိတာယောဂီပြည့်နေပြီလို့ခေါ်ပြန်တယ်မိစ္ဆာတပတ်ယမုတ်တပတ်နဲ့ငါတို့ကိုကလိသွားတယ်လို့စိတ်ထဲမှာရည်ကြည်ကြည်လေးတွေးပြီးတော့စိတ်မကောင်းဖြစ်လို့များကြံရိတ်ခဲ့ကြပြီဆိုရင်ပရိသတ်ရေးအပြစ်တော်တည်ရင်လည်းခံရပါပါဟောရီကိုယ်တော်မင်္ဂလေးကို9ရက်လောက်သွားနိုင်ပြီပါလေရှိရဲ့ရိတာကနေရာရဲ့အကုန်ကုန်လို့ဒီကိုယ်တော်တော်ကြောင့်အောင်ကိုဆင်းပြီးတော့နေရာမှာဖြစ်တဲ့အတွက်ကြောင့်စိတ်ဆိုးရင်လည်းခံမဲတကယ်အထုတ်ခြင်းရင်လည်းပဲတခြားနေရာတွေမှာတော့ပြီးတော့နေရာရှာကြပါဦးကျုပ်ကြောင့်ရောက်လာရင်လည်းပဲနေတော့မလွတ်ပါဘူးနေတိုင်းနေကြပါလို့ပြောခဲ့ပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းရင်ရေမုံလေးနဲ့ပဲပြန်သွားပြီးရဲ့လို့ပြန်ခါတွေ့ဝမ်းမြောက်ဝမ်းသာပိဋိရိရှာကြကုန်လည်းသာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြတ်လုံးတို့ရဲ့ကောင်းမြတ်တဲ့ကျွေးကျော်တန်ကိုပါသတာသူရှင်သူဝါလုံးမြတ်ခါ၍ကောင်းစွာမသွေကျူးရင်လိုက်ကြလီကုန်ရသည်